မင်္ဂလာပါlive ကမတက်လာသေးဘူးတင်နော်လူတွေသိမတက်လာသေးဘူးအားလုံးပဲမင်္ဂလာပါဒီနေ့အမှန်တကယ်ကတော့မနေ့ကတနင်္ဂနွေနေ့ live ည7:00 နာရီရှိပါတယ်အဲ့7:00 နာရီစားကျွန်တော်အခုဒီနေ့ကိုကျွန်တော် live အနေနဲ့ပြန်ပြီးတော့အစားထိုးပြန်လုပ်ပြလိုက်တာပါမနေ့ကတနင်္ဂနွေနေ့ည7:00 နာရီမှာကျွန်တော်မလာခဲ့မိတဲ့အတွက်ဒီနေ့တနင်္ဂနွေနေ့ည7:00တနင်္လာနေ့ည7:00 နာရီကိုမနေ့က live အစားဒီနေ့ပြန်ပြီးတော့လာခဲ့တာပါဘာကြောင့်လဲဆိုတော့ကျွန်တော်ကအားလုံးအတွက်အခမဲ့သင်ကြားပေးမဲ့သင်ခန်းစာလေးတချို့ကိုကျွန်တော်ဒီနေ့အခမဲ့သင်ကြားပေးချင်တော့ဒါတော့လူတိုင်းနဲ့သက်ဆိုင်တဲ့သင်ခန်းစာလေးပါစေးပညာနဲ့စေးပညာနဲ့ဆိုင်တဲ့တချို့သင်ခန်းစာတချို့ကိုကျွန်တော်ဒီနေ့အခမဲ့သင်ကြားပေးမှာဖြစ်ပါတယ်ဒီခုသင်ခန်းစာကတော့ကျွန်တော်ရဲ့ဒီစေဝါကျွမ်းကျင်အစီအမံစေဝါကျွမ်းကျင်သင်တန်းရဲ့ online သင်တန်းမှာပါပြီးသားဖြစ်ပါတယ်ဒါပေမဲ့ဒီလူတွေအကုန်လုံးကျွန်တော်အဲ့တချို့သင်ခန်းစာတချို့ဒီမှာပြန်ပြီးအခမဲ့မျှော်ပြီးရဖြစ်ပါတယ်အားလုံးပဲမင်္ဂလာပါမင်္ဂလာပါခင်ဗျထေးထေးဝင်းနဲ့မင်္ဂလာပါတဲ့နင်းစီတဲ့မင်္ဂလာပါတဲ့ရွှေသားတဲ့မင်္ဂလာပါတဲ့လာဝွန်းလာမင်းလေးတဲ့မင်္ဂလာပါဆရာတဲ့ဦးတန်းဆိုးတဲ့မင်္ဂလာပါဆရာတဲ့ပုံနီမိုးတဲ့မင်္ဂလာပါဆရာတဲ့ကျွန်တော်စိတ်တွေကျွန်တော်ရဲ့ဒီ live အစီအစဉ်မှာတော့ဟိုဘက်ကဗီဒီယိုဟိုဘက်ကကျွန်တော်ကိုရေးပေးလိုက်တဲ့စာတွေဒီကျွန်တော်ရှိမှနည်းနည်းလေးကြာမှမြင်ရတတ်ပါတယ်ဒါ live ရဲ့သဘောမို့လို့ဖြစ်မှာထင်ပါတယ်ယင်းဒီကင်နဲ့မင်္ဂလာပါရှင်တဲ့ဂျိုးဆက်ဖီနာလားမသိနော်အင်္ဂလန်မင်္ဂလာပါတဲ့အဗင်တချို့တိုင်းသားနာမည်ကျွန်တော်မဖတ်တတ်တာအတွက်ကျွန်တော်တောင်းပန်ပါတယ်မင်္ဂလာပါဟုတ်ကဲ့ပါတဲ့ဟုတ်ကဲ့ကျေးဇူးပါဆရာတဲ့ခိုင်သစင်တွေတဲ့မင်္ဂလာပါဆရာတဲ့ ordering 3တဲ့မင်္ဂလာပါဆရာရှင်းတယ်မြင့်အောင်နဲ့မင်္ဂလာပါဆရာတဲ့နေရင်ရက်ဆက်တယ်အမေနမည်မိုက်တယ်နေရင်ရက်ဆက်တယ်မင်္ဂလာညာချမ်းလေးပါဆရာတဲ့တပည့်တွေကိုသတိရမရတော့ဘူးလားဆရာကြီးတဲ့တပည့်တွေကိုသတိရန်ရနေပါတယ်လက်ရှိမဟုတ်ဝေမြစ်ကတော့ကျွန်တော်ရဲ့လက်ရှိသင်တန်းသားပါသူကတော့အခုလက်ရှိ batch 1မှာတက်နေရပါကျွန်တော်တပည့်တွေသတိမရတော့လားလို့ပြောလို့တပည့်တွေသတိရပါတယ်အခုတပည့်အဟောင်းတွေလည်းသတိရသလိုတပည့်အသစ်တွေကိုလည်းကြိုးစုနေပါတယ်တပည့်အသစ်တွေလည်းအများကြီးရထားပါပြီတပည့်အသစ်တွေအကုန်လုံးကိုလည်းမင်္ဂလာပါလို့ကျွန်တော်နှုတ်ဆက်ချင်ပါတယ်ရောက်ပြီဆရာတွေ့ရတာဝမ်းသာပါတယ်ဟုတ်ကဲ့ပါစွမ်းရဲထွက်ကလည်းကျွန်တော်ရဲ့သင်တန်းသားတွေတယောက်ပါလက်ရှိ batch 1မှာတက်နေတဲ့လူပါမင်္ဂလာပါ Slide Rock TP တဲ့ Slide မင်္ဂလာပါဆရာဟုတ်ကဲ့ပါ Endless Lab မင်္ဂလာပါဆရာဟုတ်ကဲ့ပါခင်ဗျ My Julius တဲ့မင်္ဂလာပါဆရာ Rosie မိုးတော်တဲ့မင်္ဂလာပါဆရာစုစုထုံးနဲ့ဆရာကြီးတဲ့မင်္ဂလာပါတဲ့ဖိုးမူတဲ့မင်္ဂလာပါတဲ့ဖိုးမူတဲ့မင်္ဂလာပါလေနော်ဖိုးမူဆိုဟိုကရင်မလေးဖြစ်မှာပါစိတ်စိမ်းနဲ့မင်္ဂလာပါဆရာတဲ့မင်္ဂလာပါဆရာတဲ့ကျမ်းပါပါစေတဲ့ဆရာကိုအားလုံးသတိရနေပါတယ်တဲ့ကျွန်တော်လည်းအားလုံးသတိရနေပါတယ်သတိရလိုက်တာဒေါက်တာတဲ့ဟုတ်ကဲ့သတိရပါတယ်သတိရပါတယ်မင်္ဂလာပါရှင်တဲ့ I'm watching sir တဲ့ဟုတ်ကဲ့မင်္ဂလာပါအဝေါင်းညူတဲ့မင်္ဂလာပါတဲ့ကျွန်တော်တချို့သောနာမည်တွေကိုလေနာမည်ခေါ်ပေးပါတယ်တချို့ကကျွန်တော်နာမည်မခေါ်ပေးဘူးထင်တယ်မှာဆိုလို့ကျွန်တော်နာမည်ခေါ်ပေးပါတယ်နာမည်ကြံခဲ့တဲ့သူဆိုရင်ကျွန်တော်ကိုဟိုပါလေနည်းနည်းနားလည်ပြီပါဘာကြောင့်လဲဆိုတော့အခု comment တွေကတောက်လျှောက်တက်နေတဲ့အတွက်ကြောင့်တချို့လူတွေနာမည်ခေါ်ရပြီမယ်တချို့လူရဲ့နာမည်တွေကြံခဲ့တယ်ဆိုရင်ကျွန်တော်နားလည်ပြီပါဖြူလေးတဲ့ကျေးဇူးဆရာတဲ့ရွှေဘုံမီတဲ့မင်္ဂလာပါဆရာတဲ့ဟုတ်ကဲ့ဆန်ရှားတဲ့မင်္ဂလာပါဆရာတဲ့မူလေးတဲ့မင်္ဂလာပါဆရာတဲ့ကျွန်တော်သင်တန်းသားတွေတော်တော်များရောက်ပြီးကြပါတယ်နာဘူးဟဲ့တဲ့မင်္ဂလာပါဆရာတဲ့နန်းဟောမ်နဲ့မင်္ဂလာပါတဲ့ဆရာကိုလည်းမျှော်နေတာတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်လေးတဲ့ hello teacher တဲ့ဟုတ်ကဲ့ပါ see you tomorrow night sir တဲ့ဟုတ်ကဲ့မနေ့ကညတွေ့ပါမယ်မနေ့ကညတွေ့ဘူးတော့ကျွန်တော်တော့အရန်ကိုတွေ့ချင်နေပါပြီဒီလူတွေနဲ့ကျွန်တော်မတွေ့ရတော်တော်ကြာပါပြီတင်းတဲ့တိုင်းနဲ့မတွေ့ရတော်တော်ကြာသွားတဲ့အတွက်ကြောင့်ကျွန်တော်မနေ့ကညတော့ရအောင်တွေ့ပါမယ်ရွှေစင်မင်္ဂလာပါဆရာဟုတ်ကဲ့ပါမင်္ဂလာပါဆရာတဲ့ကျမ်းမာချမ်းသာပါစေတဲ့ကျေးဇူးတင်ပါတယ်တပည့်မဟုတ်တဲ့သူရောတဲ့တပည့်မဟုတ်တဲ့သူကတော့ဆရာတွေဖြစ်မှာပါမီနင်းနဲ့မင်္ဂလာပါဆရာဟုတ်ကဲ့ပါခင်တူးတဲ့မင်္ဂလာပါဆရာရှင်းတယ်ဟုတ်ကဲ့ပါ FC ဇူလိုင်ခိုင်းနဲ့ဟယ်လိုတဲ့တီလေးတဲ့မင်္ဂလာပါဆရာတဲ့ဟုတ်ကဲ့နီလာဝင်းနဲ့မင်္ဂလာပါဆရာမင်္ဂလာပါတဲ့ဟုတ်ကဲ့ပါ
မင်္ဂလာပါဆရာဆရာကိုလွမ်းနေပါတယ်တဲ့ကျွန်တော်လည်းအားလုံးလွမ်းနေပါတယ်ကိုနိုင်နိုင်ရတယ်လက်ရှိကျွန်တော်ရဲ့တင်နန်းသားပါအားလုံးကိုတတိယပါတယ် batch 1တင်နန်းသားတွေပါစန်နီဒီဝီတဲ့မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါစွမ်းရည်ထုတ်တယ်ဆရာကိုတတိယနေတာဆရာရဲ့ဟုတ်ကဲ့ကျွန်တော်လည်းတတိယနေပါတယ်ကျေးဇူးတင်ပါတယ်ချိုသက်မာမြင့်တယ်ချိုသက်မာမြင့်ကတော့မကြမီဒီ batch 2မှာဖွင့်မဲ့တင်နန်းသားအသစ်တွေကတယောက်ဖြစ်မယ်လို့ထင်ပါတယ်မနေ့ကမျှော်သီးတယ်ဆရာဟုတ်ကဲ့ပါမနေ့ကတော့ကျွန်တော်အကြောင်းမျိုးကြောင့်မလာနိုင်ဘူးလို့ကျွန်တော်post လေးကျွန်တော်တင်ထားပါတယ်အဲ့ဒါကြောင့်ဒီနေ့ကိုကျွန်တော်အစားထိုးပြန်လုပ်ပြီးမယ်လို့ကျွန်တော်ပြောထားပါတယ်မင်္ဂလာပါဆရာထိုင်းကနေကြည့်နေပါတယ်ဆရာဟုတ်ကဲ့ပါချမ်းအေးတယ်ဆရာကိုတတိယနေတာတဲ့တတိယနေပါတယ်ကျေးဇူးတင်ပါတယ်ဆရာကြီးကွန်းကျိုးပြောင်းဘယ်လိုလုပ်ရမလဲတဲ့ကွန်းကျိုးပြောင်းသွားတိုက်စီနဲ့တခြားတိုက်ဖို့လိုရပါတယ်တချို့တော့သွားတိုက်စီမဲ့ဒီကွန်းကျိုးပြောင်းပါတယ်ဒါဒီပြဿနာမရှိပါဘူးနောက်ဆုံးမှဖြစ်ရင်သွားဆရာဝန်နဲ့ပြပြီးတော့ကွန်းကျိုးတွေပြင်ချစ်လို့ရပါတယ် tomorrow night တဲ့ဆရာစာမီးမှာတဲ့စာမီးစီခြင်းလို့ထင်တယ်နော်ကျွန်တော်မနေ့ပြန်ညမှာစာမီးမလားလို့ပြောမှတဲ့စာမီးကျွန်တော်မနန်းဟုံတယောက်တည်းပဲစာမီးမယ်ဆိုရင်ရောအဆင်ပြေသလားမသိဘူးဆရာဒီနေ့ပို့ပြီးလမ်းဆန်းတက်ကြွနေတယ်ရှင့်ကျွန်တော်နေ့တိုင်းလမ်းဆန်းတက်ကြွနေပါတယ်တကယ်လို့ဆိုဒီနေ့အလုပ်တွေအများကြီးပါပဲဒီနေ့အလုပ်တွေအများကြီးဒီနေ့တနင်္လာနေ့ဆိုရင်ကျွန်တော်အလုပ်တွေတအားများတာကိုအလုပ်တချို့တော့မပြီးသေးဘူးဖြစ်နေကျွန်တော်ဒီ live ပြီးမှတချို့တော့အလုပ်ကိုကျွန်တော်ဆက်လုပ်မှာဖြစ်ပါတယ်အလုပ်တွေဒီနေ့ပုံနေပါတယ်မင်္ဂလာပါဆရာကြီးဟုတ်ကဲ့မင်္ဂလာပါအားလုံးမင်္ဂလာပါအခုကျွန်တော်ဒီတစ်ခုတော့ကျွန်တော် request လုပ်ချင်ပါတယ်အခုဒီ live ကိုဒီခုကြည့်နေတဲ့ဒီ live ကိုlive ဒီအခု live ကျွန်တော်လွှင့်နေတဲ့ဒီ live ကိုပေါ့နော် group တွေများများမြင်အောင်တစ်ချက်လောက် share ပေးပါတခြားသူချိုတက်မှာမြင်ကားတယ်ဆရာတပည့်အစ်ဖြစ်လာမှာပါတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီ live ကိုတကယ်ချင်းနေများများမြင်အောင် group တွေမှာကျေးဇူးပြီး share ပေးပါဘာကြောင့်လဲဆိုတော့ဒီ live ကိုကျွန်တော်လုပ်ပေးတယ်ဆိုတော့ဒီကျွန်တော်အခုမကြခင်အခမဲ့တင် जा ပြီးမှာဖြစ်ပါတယ်အခမဲ့တင် जा ပြီးမဲ့အတွက်ကြောင့်ဒီ live ကိုတခြားလူတွေများများအောင် share ပေးပါ share ပြီးတော့ဒီ live ဒီအခမဲ့တင် जा လူတွေများများကြည့်ရတော့သူတို့တွေလူတိုင်းအကျိုးရှိတာပေါ့ကိုလည်းအခမဲ့ရလိုက်သူတို့လည်းအခမဲ့ရပါမှာဖြစ်ပါတယ်ဆရာတင်နန်းလက်ခံသေးလားတဲ့တင်နန်းလက်ခံပါသေးတယ်တင်နန်းစက်တင်ဘာလတင်နန်းတင်နန်းအစ်စ်ကစက်တင်ဘာလ1ရက်နေ့မှာပဲတင်မှာအတွက်ကြောင့်အခုထိတောက်လျှောက်လက်ခံနေပါသေးတယ်ဆရာတင်နန်းလက်ခံနေသေးလားဟုတ်ကဲ့လက်ခံပါတယ်တီဗီရဲ့ဆရာစာမချက်ရသေးပါတယ်တင်နန်းသားသူအစ်စ်အားလုံးနဲ့ကြိုးစားပါတယ်နော်တဲ့တင်နန်းသားဟောင်းတယောက်ကမော်ဘူးများစင်ကာပူကတက်နေတဲ့တင်နန်းသားဟောင်းပါတင်နန်းသားလေးပါသူကတင်နန်းသားအားလုံးကိုကြိုးစားပါတယ်တဲ့ကိုကြိုးစားပါတယ်တင်နန်းသားအစ်စ်ကိုလည်းကြိုးစားပါတယ်မဝေမြင့်တယ်တင်ဝင်ဟာမနှောင်းဟုံရေးမနှက်ပြန်အတွက်တည်းစာချူချက်ထားတော့တယ်ဟုတ်ကဲ့စာချူချက်ထားဖို့လိုအပ်ပါတယ်မနှောင်းဟုံနဲ့မတ်တင်နေဝင်2ယောက်ကိုကျွန်တော်မေးမယ်လို့ကျွန်တော်ဆုံးဖြတ်လိုက်ပါပြီအားလုံးကျွန်တော်ဒီတင်နန်းသားအဟောင်းတွေအတွက်ကျွန်တော်ကြူပြီးကြီးညာပေးလိုက်ပါတယ်မနှောင်းဟုံရဲ့မတ်တင်နေဝင်အတွက်ကျွန်တော်စာတွေမေးဖို့ကျွန်တော်စဉ်းစားလိုက်ပါပြီနန်းရွှေကြားတဲ့မိုက်ဆုံခဆရာတဲ့မိုက်ဆုံခပါ share လိုက်ပါပြီဆရာတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဖြစ်နိုင်ရင်ဒီခု live video လေးကိုကျေးဇူးပြုများများလေး share ပေးပါshare ထားရဆိုအပေါ်မှာ share ရာလို့ကျွန်တော်မှာပေါ်ပါတယ်အဲ့တော့ share ထားတဲ့လူတွေအကုန်လုံးကျွန်တော်ရှိမှာပုံမှာဖြစ်ပါတယ်စိတ်ချပါshare ထားပြီးတော့ဆရာမမြင်ဘူးလို့မထင်ပါနဲ့ကျွန်တော်မြင်ရပါတယ်အဲ့ဒီအတွက်ကြောင့်ကျေးဇူးတင်ပါတယ်မင်္ဂလာပါဆရာတဲ့တင်နန်းသူအစ်စ်ပါဆရာတဲ့ဟုတ်ကဲ့တင်နန်းသူအစ်စ်အားလုံးမင်္ဂလာပါတင်နန်းသားတင်နန်းသူတွေကနိုင်ငံတကာတက်နေကြပါတယ်ကျွန်တော်စိတ်တွေသူကအနောက်ကစင်ကာပူပုံကြီးနဲ့ဆိုတော့Marina Bay Sands ပုံကြီးနဲ့ဆိုတော့ကျွန်တော်စိတ်စင်ကာပူတက်တယ်လို့ထင်တာပါတယ် share ထားပြီးပါတယ်ဆရာဟုတ်ကဲ့ပါဒီထဲမှာတင်နန်းသူအစ်စ်တွေရှိပါသလားအစ်စ်တွေရှိရဆိုရင်ကိုယ့်ရဲ့နာမည်နဲ့ဘယ်နေရာလေးတက်နေလဲဆိုတာကျွန်တော်ပြောပြပါအဲ့လိုတော့အောင်တင်နန်းအပ်ထားတဲ့လူတွေတင်နန်းအပ်အတွက် batch 2အတွက်အပ်ထားတဲ့လူတွေကျွန်တော်နာမည်နဲ့ဘယ်နေရာဘယ်ဒေသလေးလာအပ်ထားလဲဆိုတာကျွန်တော်ပြောပြပေးပါဒီအခု live ကြည့်နေတဲ့လူတွေမှာမကြာမီဖွင့်လင်မဲ့စက်တင်ဘာလ1ရက်နေ့မှာဖွင့်လင်မဲ့တင်နန်းကိုအပ်ထားတဲ့လူများရှိရဆိုရင်ကိုယ့်ရဲ့နာမည်ရဲ့ဘယ်နေရာလေးအပ်ထားတယ်ကိုကစင်ကာပူဆိုစင်ကာပူကနေအပ်ထားတယ်ဘယ်နိုင်ငံဆိုဘယ်နိုင်ငံလေးအပ်ထားတယ်ဆိုတော့ပြပါပြပါဘာကြောင့်တင်တာလဲဆရာကြီးတဲ့အခုမှကြည့်တာမဟုတ်လို့ပါတဲ့စာမီးအရန်ကြောက်တယ်ဆရာမကြောက်ပါနဲ့ဘာကြောင့်တင်ပါလဲဆိုတော့ကျွန်တော်အခုမကြာမီဒီရေနဲ့ဓာတ်စားကြောင်းကျွန်တော်တင် जा ပြီးမှဖြစ်ပါတယ်အရှိတစ်ပတ်ကလည်းကျွန်တော်ရေနဲ့ဓာတ်စားကြောင်းတင် जा ပြီးပါတယ်အခုလည်းရေနဲ့ဓာတ်စားကြောင်းကိုကျွန်တော်တစ်ခေါက်ပြန်လဲတင် जा ပြီးမှဖြစ်ပါတယ်ဒါတော့မတူတဲ့သင်ခန်းစာတစ်ခုပါဒုတိယပိုင်းလို့ပြောလို့ရပါတယ်ရေနဲ့သင်ခန်းစာကြောင်းကိုကျွန်တော်တင် जा ပြီးမှဖြစ်ပါတယ်အဲ့ဒီ batch ဒီဥစ္စာဒီကျွန်တော်ဒီစက်တင်ဘာလ1ရက်နေ့မှာဖွင့်မယ်စီးပွားကျွမ်းကျင်သင်တန်းမှာပါတဲ့
တင်ငန်းစာတချို့ဖြစ်ပါတယ်အဲ့ဒီကတင်ငန်းစာတချို့ကျွန်တော်ဒီမှာအခမဲ့မြောက်ပြီးမှာဖြစ်ပါတယ်လက်မှတ်ဘယ်လိုပြီးမှာလဲလက်မှတ်ကိုကျွန်တော်အိမ်နိုင်ငံရောက်ပို့ဆောင်ပေးပါမှာမီတင်းနဲ့စင်ကာပူကလက်ရှိတင်နန်းအပ်ထားတဲ့မမီတင်းမင်္ဂလာပါဆရာကြီးစကိုင်းတိုင်းကနေကြည့်နေတဲ့ဆရာတဲ့ဟုတ်ကဲ့ share ထားပါတယ်တဲ့ share ထားပြီးကျွန်တော်တွေ့ပါတယ် new batch နဲ့ name နဲ့နှင်းဝတ်ရည်ရဲ့ place တဲ့ရန်ကုန်နဲ့ရန်ကုန်တက်နေတဲ့ရန်ကုန်ကမကြမီဖွင့်လှစ်မဲ့တင်နန်းအတွက်အမှန်တက်ထားတဲ့မနှင်းဝတ်ရည်မင်္ဂလာပါဟောဆိုတင်နန်းသားအစ်စ်တွေကစကျွန်တော်အခုကလေးရင်းနှီးအောင်ဖြစ်တွေ့ချင်လို့ပါဆရာရဲ့တက်ချင်ပါတယ်လက်ခံပေးပါတယ်ကျွန်တော်လက်ခံပေးပါတယ်ဖုန်းနံပါတ်ကိုဆက်သွယ်လို့ရပါတယ်ဆရာကြီးရဲ့ထောက်ခံပါတယ်တဲ့ဟုတ်ကဲ့ထောက်ခံတင်ပါတယ် share ထားပြီဆရာတဲ့ဟုတ်ပါတယ်ဆရာတဲ့စင်ကာပူကတက်နေပါတယ်ဆရာတဲ့ဟုတ်ကဲ့မကြမီဖွင့်လှစ်မဲ့တင်တဲ့အတွက်အပ်ထားတဲ့စင်ကာပူကညီမလေးလားအမလားမသိဘူးမင်္ဂလာပါခင်ဗျာတစ်နှစ်တခါတည်းအပီးအပ်ရပါလားဟုတ်ပါတယ်တစ်ကောနှစ်ကောတခါတည်းအပီးတက်ပါတယ်ချိုတက်မှာမြစ်ပါဆရာတဲ့မြောင်းမြကအပ်ထားပါတယ်ရှင်းတယ်ဟုတ်ကဲ့မြောင်းမြအပ်ထားတဲ့မချိုတက်မှာမြစ်မင်္ဂလာပါတင်နန်းစစ်လက်မှတ်ဘယ်လိုပြီးမှလဲလို့တင်နန်းစစ်လက်မှတ်ကိုကျွန်တော်တို့အိမ်နိုင်ငံရောက်ပို့ဆောင်ပေးမှာဖြစ်ပါတယ်ဘယ်နေရာဘယ်ဒေသကြီးကျွန်တော်တို့အိမ်နိုင်ငံရောက်ပို့ဆောင်ပေးမှာပါမင်္ဂလာပါဆရာတဲ့ဟုတ်ကဲ့ပါမိုးမမမင်္ဂလာပါတဲ့ဆရာတဲ့ဘယ်လိုအပ်တာလဲတဲ့ဒီကျွန်တော်ရဲ့ဒီ doctor page ရဲ့ messenger မှာတွားပြီးအပ်နှံလို့ရပါတယ်ဒါမှမဟုတ်3992518332ကိုဆက်သွယ်ပြီးအပ်နှံနိုင်ပါတယ်3992518332ကိုဆက်သွယ်ပြီးအပ်နှံနိုင်ပါတယ်ဒီထဲမှာလည်းတင်နန်းသားအဟောင်းတွေရှိပါတယ်တင်နန်းသားအဟောင်းတွေမေးကြည့်လို့ရပါတယ်သူတို့ကတေချာရှင်းပြပါလိမ့်မယ်စင်ကာပူကနေနေပါဆရာတမီးရဲ့ကျေးဇူးပါဆရာဟုတ်ကဲ့ပါဆရာရေးတဲ့ရန်ကုန်ကကြည့်နေပါတယ်ရှင်းတက်ရှင်နေဆရာတဲ့ဟုတ်ကဲ့ပါတက်ရှင်အဲ့လိုရပါသေးတယ်ကျွန်တော်တခုပြောပါမယ်စက်တင်ဘာလ1ရက်နေ့မှာမကြာမီဖွင့်လှစ်တော့မယ်ကျွန်တော်ရဲ့အစီအမံ online စီးပွားကျွမ်းကျင်တင်နန်းကိုအပ်ထားတဲ့လူများရှိရဲဆိုရင်အပ်ထားတဲ့လူရဲ့နာမည်ရဲ့ဘယ်နေရာအပ်ထားလဲဆိုတာကျွန်တော်ပြောပြပါဘာလို့လဲဆိုတော့ကျွန်တော်ရဲ့တင်နန်းသားတွေမှာတဝက်ဒီနိုင်ငံခြားဖြစ်နေပါတယ်ထိုင်းကတက်တဲ့လူတွေရှိတယ်စင်ကာပူကတက်တဲ့လူတွေရှိတယ်မလေးရှားတက်တဲ့လူတွေရှိတယ် USA ကတက်တဲ့လူတွေရှိတယ်ဂျပန်တက်တဲ့လူတွေရှိတယ်ဒူဘိုင်တက်တဲ့လူတွေရှိတယ်တက်တဲ့လူတွေအများကြီးပါပဲဒါကြောင့်ဘယ်နေရာဘယ်ဒေသတွေတက်တယ်ဆိုတာကျွန်တော်တစ်ချက်လောက်ကြည့်ပြီးပါဘာတင်နန်းလဲဆရာတဲ့online စီးပွားကျွမ်းကျင်တင်နန်းမှာ online စီးပွားကျွမ်းကျင်တင်နန်းတက်ပြီးတော့ကိုကစေးဆိုင်ဖွင့်နေတာပဲဖြစ်ဖြစ်စေးကုမ္ပဏီမှာအလုပ်လုပ်ချင်တာပဲဖြစ်ဖြစ်ကိုပိုင်စေးဆိုင်ဖွင့်နေတာပဲဖြစ်ဖြစ်ကိုပိုင်စေးကန်းလေးလုပ်ချင်တာပဲဖြစ်ဖြစ်စေးနဲ့ပတ်သက်တဲ့လုပ်ငန်းတွေနဲ့ပတ်သက်လို့လုပ်ချင်တာပဲဖြစ်ဖြစ်ဒီတင်နန်းကြီးကအများကြီးအကျိုးရှိမဲ့တင်နန်းကြီးဖြစ်ပါတယ်ဆရာဘယ်ချိန်တွေတင်ပေးတာလည်းမသိဘူးရှင်တယ်တချို့တော့တင်နန်းအကြောင်းကိုပြောတဲ့လူတွေဒီမှာတင်နန်းသားအဟောင်းတွေရှိပါတယ်သူတို့လည်းဝိုင်းပြီးဖြေချပေးပါလိမ့်မယ်တင်နန်းကဘယ်လိုလဲဆိုတော့တနင်္လာနေ့ကြာတာပြီည9:00နာရီလေး9:00နာရီတင်ချပေးရဖြစ်ပါတယ်အခုမှချိန်မီလို့တင်နန်းကြီးဘယ်လောက်ပါလဲရှင်တယ်တင်နန်းကြီးတွေဘာယူလဲကျွန်တော်ပြီးရင်ကြီးညာပြပါမယ်ဆရာစီမှာလာတက်ရလားတဲ့တချို့တွေကမသိဘူးခင်ဗျonline တစ်ဆင့်တင်ကြားပေးတဲ့တင်နန်းပါ online တစ်ဆင့်တင်ကြားပေးတဲ့တင်နန်းပါကျွန်တော်ရှီကိုလာပြီးတော့လာထိရန်ကုန်ထိလာပြီးတက်ဆရာမလို့ပါဘူး online ရှိတဲ့အတွက်ကြောင့်ကိုယ်ဒီအိမ်မှာဖုန်းတစ်လုံးနဲ့အိုးမကွာအိမ်မှာတက်နိုင်မဲ့တင်နန်းဖြစ်ပါတယ်အထားပါတယ်တဲ့မော်လမြိုင်ကပါတဲ့ဟုတ်ကဲ့ပါမော်လမြိုင်တက်နေတဲ့ရှိုင်းမျိုးမင်းထွေးယောက်ျားလေးမင်းကလေးလားမသိဘူးမသိသေးဘူးဆရာတဲ့တင်နန်းပြောပြပြီးပါတယ်တင်နန်းကတော့ online တစ်ဆင့်တင်ကြားနေတဲ့စေဝါချင်းကြီးတင်နန်းဖြစ်ပါတယ်တနေ့လာလေးကြာတာပြီးည9:00နာရီ9:00နာရီတင်ကြားပြီးတဲ့တင်နန်းဖြစ်ပါတယ်အဲ့တင်နန်းကိုအဲ့တင်နန်း3လခွဲတင်နန်းဖြစ်ပါတယ်စေယုံမှာအလုပ်ရနိုင်လားရှင်နဲ့အလုပ်ရနိုင်ပါတယ်လက်ရှိကျွန်တော်ရဲ့တင်နန်းသားတွေထဲမှာစေးဆိုင်ကြီးဖွင့်ထားတဲ့လူရှိတယ်စေးယုံမှာအလုပ်လုပ်နေလူရှိတယ်စင်ကာပူမှာတွားပြီးတော့စေးဝါသူနာပြုကူတက်နေလူတွေရှိတယ်သူနာပြုကူပြန်ပြီးတော့လုပ်ပေးနေလူရှိတယ်ကျွန်တော်တင်နန်းသားတွေအများကြီးပါပဲတချို့တွေစေးကုမ္ပဏီထောင်ထားတဲ့လူတွေရှိတယ်စေးကန်းဖွင့်ထားတဲ့လူတွေရှိပါတယ်အဲ့တော့အများကြီးပါပဲတင်နန်းတက်တဲ့လူတွေအများကြီးပါပဲအကုန်လုံးခုတို့လည်းရဝမ်းလဲဝဆိုရက်အကျိုးရှိမဲ့တင်နန်းလေးပါတဲ့တခုတဲ့တက်ချင်ပါတယ်အပ်လိုက်ပါမယ်ဆရာဟုတ်ကဲ့အပ်လိုက်ပါပဲဖြည့်ပေးဘူးတဲ့မမြင့်မြင့်ရွှေတဲ့တချို့တင်နန်းအကြောင်းကိုဖြည့်ပေးဖို့တင်နန်းသားလေးတွေရှိပါတယ်ဒီမှာကျွန်တော်ရဲ့တင်နန်းသားလက်ရှိတက်တဲ့တင်နန်းသားတွေသူတို့ရဲ့အတွေ့အကြုံလေးသူတို့ပြောပြပါလိမ့်မယ်လက်ရှိတင်နန်းတက်နေတဲ့လူတွေသူတို့ရဲ့အတွေ့အကြုံလေးသူတို့ပြောပြပါလိမ့်မယ်ခန့်ငိမ့်ထုံးနဲ့မာရီယိုတဲ့ရန်ကုန်နဲ့စက်တင်ဘာတင်နန်းအပ်ထားပါတယ်တဲ့ဟုတ်ကဲ့ပါစက်တင်ဘာတင်နန်းအပ်ထားတဲ့ခန့်ငိမ့်ထုံးမင်္ဂလာပါမာရီယိုဆိုယောက်ျားလေးဖြစ်မယ်နော်ယောက်ျားလေးဆိုမင်္ဂလာပါ
tua Satima Nama at Harbour. The idea tell us here. The Nila Macha da Briva. Sham you mean to your Jali Vasia? Okay, Jesus de Mare. Tashnelu all worker Mare, Swan Yeto. Okay, Swan Yeto are to know Biobini Pare. To our Leshi 10 year you are. Leshi 10 year you are, to our Biobini Apibai. See, at the bird, the Burma, Nayeta Yamalasia, the Burma Liama, the Nila Lijatabi, Nya, Kodanai Kuna Dama Pibare. High Basia, Paganyang Gaba. Okay, Paganyang Wadio, Mingalava. The Nanji Papa Biba, season point you over. Don't know where the now, the Nanjiaro, the Nanjiaro be a go to Kaya Dancy Bishin Babiwame. The Nanjiaro don't lay down shit on Java. Don't know where the Nama. The Nanji Balau lady. To Nabutation Mare, say, so watching in the Natasha Malaysia, okay. So watching in the Natasha Mare. Certain Marata Yeni Lisabio, the Jabi Mapipare, don't know where the Nampipare. A cool leshi, the Nata High General, a Biba Vishin and Singapore Bar, Hokeba, Singapore Abie, Man no Miawe, Minglava, the Nata de Nyayvedra, the Nata de Leshi at High Nyayave. These are Malaysia, Tinjat Pide Pinayava, okay, Blue Air Malaysia. I can't make them beat Alasia. A cool dinner or come at the Mima Pipare. Dinner Janoti, things are my party, the two door, Pinayadio, Janotima, a can't be Piao be my Pipare. Jamar said to my dinner at Happy Baby. The setting my dinner at Happy Yavino. A could know the life genius Lurema, setting my dinner at Happy Luration, the life one, the Meli Biba. Massa Pew win. Mingalava, the Nana did the Alo Jusubare, the Nana how did to my Kishi Bare, the Nana did the Alo Jusubare. Does she know to my at Happy Lubua, a Miaibare? General say Mali, show my say up your out, then at Yautia Johnny Lubio. Satimati, my point be a coup, a Yautia Johnny Lubio. Teshine to Alo, and Amara wore a CB Mamilu Yabare Shin, she may be my machine. Taro. General Marapi Bare, to what the gale, the Nama Jusa and Tinjani, Marava, to a video finally round, generate the top page Martin Havati. Oh, then to a video finally, general Dr. Pishma, then Harry Drajan, to what these are, this is Shiba Balime. Singapore Gini Bare, Temme, a Bibasia, and Marao Mileba, to what or Stin and Shiba Balime. Sia Lisa Bare. Then another how Mare, Sham you mean tree, okay, then another how Minglawa. Then I BBCI and now home norm, okay. But now home norm, then another they go to new Jews are choose why. Chit there online then last year, okay, online then a Macamia. A young thing was on it in Emma. General Tidia Mali, the cool of media. And Tidia do really, oh, when we remember Yash in the Lumashi, so General the comment my yes, Luiva. General the call of Yamiba me. Tiku, let's see the general life of Genie with them. When we Yai, she in the Lumashi, so General comment my yes, Luiva. Tiku, life of Genie with them. When we Yai, Yajin and Lumashi, so the comment my yes, Luiva. Tashimare, the Naji Beru Ayable, say Akujini. The Nazilama single Pupila Siare. Single Ujara, the road Yangumashi, who Pupi Majuba. The Natabi by Siare, Puli, okay, Mapuli Minglava, the Nana, the Nutris are Chisubare. Online thing you marry, Siare, okay, online the Mimava. Pajan is online the Mia Nanga the Kaleta Yame. The Lord Nanga Madali, online, I see watching it in the Mashidia. Nanga the Gama online, see watching it in the Naibabe. In the Nagari Shaluyavari. The Lord Nanga Mother online, see watching it in the Mashidia. The Nobra Mosum Jane, the North Sabio, look like Labono. The Nobra Mosum Jane online, see watching it in Ezra. The Nobra Mosum Mabe, Yamananga Maro. Yamananga Maro, but Ramosum Jane online, see watching it in the Titana, General Pipare. The Nota Pipare. And the child who is Jaro, Nanga Jama Jaro, the online, see watching it in the or Shia, Tongla and Chola and Kula and Shia, Nanga the Gama, Jala Babi, online the Jabinia Jala Babi. General Nangama, General Sabio, online see watching it in the Navia Pipare. And General the life genius will be Mare, the need life genius will go by
ဝင်ငွေများများရကျင်တဲ့လူများရှိတယ်ဆိုရင်ကျွန်တော်ဒီ comment မှာ yes လို့ရေးပေးပါဝင်ငွေတွေအများကြီးရကျင်တဲ့လူများရှိတယ်ဆိုရင်ဒီ comment မှာ yes လို့ရေးပေးပါ yes တယ်အများကြီးရေးတာနော်ရီဝင်းနဲ့ yes တယ်နော် Olivia ရဲ့ yes တယ်မာတဲ့ဆရာတင်တန်းကြီးလေးပြပြပေးပါနော်တဲ့ဟုတ်ကဲ့ပြပြပေးပါမယ်ကျွန်တော်ခဏပြောပြရင်နောက်ကျရင်ပြပြပေးပါမယ် online တင်တန်းကြီးဘယ်လောက်လေးဆရာဟုတ်ကဲ့ပြပြပေးပါမယ်တင်ကျင်ပါတယ်ပြတယ်ဟုတ်ကဲ့ပါခင်နဲ့ yes တယ်ဟုတ်ကဲ့ပါခင်ဗျအာယုံနဲ့ yes တယ်ဟုတ်ကဲ့ပါချမ်းအီနဲ့ yes တယ်ဒါဆိုရင်အကုန်လုံးဒီဝင်ငွေအများကြီးရခြင်းတဲ့လူတွေဖြစ်ပါတယ်နောက်တစ်ခုထပ်မိပါမယ်ကိုဒီဝင်ငွေတော့အများကြီးရနေတယ်အဲ့ဝင်ငွေတွေအကုန်လုံးဒီသူများစိတ်ဆင်းရဲပြီးရတဲ့ဝင်ငွေဆိုမဟုတ်ပဲနဲ့သူများတွေဒုက္ခတွေသူများတွေစိတ်ချမ်းသာပြီးတော့ပေးရတဲ့ဝင်ငွေအဲ့ဝင်ငွေကိုရပြီးတော့ကုသိုလ်ရစီတဲ့ဝင်ငွေကျွန်တော်ပြောပါမယ်ကမ္ဘာပေါ်မှာစီးပွားရေးလုပ်ငန်းတွေအများကြီးရှိပါတယ်ပတ်စံရနိုင်တဲ့လုပ်ငန်းတွေအများကြီးရှိပါတယ်ဒါပေမဲ့တချို့သောလုပ်ငန်းတွေသူများကိုကုသိုလ်ပါတဲ့ပတ်စံမဟုတ်ပါဘူးအကုသိုလ်နဲ့ရတဲ့ပတ်စံတွေရှိတတ်ပါတယ်ကမ္ဘာပေါ်မှာဒါပေမဲ့ကိုဒီဝင်ငွေလေးအများကြီးရခြင်းနဲ့ကိုရတဲ့ဝင်ငွေဒီကုသိုလ်နဲ့ရတဲ့ကောင်းကျိုးတွေနဲ့လူတွေကောင်းကျိုးကိုပြုပြီးတော့ရတဲ့ဝင်ငွေရှိခြင်းနဲ့လူများပါတယ်ဆိုရင်ဒီ comment အောက်မှာ yes လို့ရေးပေးပါဝင်ငွေတော့အများကြီးရပါရဲ့ဒီရတဲ့ဝင်ငွေဒီကုသိုလ်ပါတဲ့ဝင်ငွေသူများကိုကောင်းကျိုးပြုပြီးမှရရှိလာတဲ့ဝင်ငွေရခြင်းနဲ့ဆိုရင်ဒီ comment မှာ yes လို့ရေးပေးပါဆရာအားလုံးတွေကျေးဇူးပါစေတနာထားလို့လည်းကျေးဇူးပါအလုပ်တွေကြည့်နေတာဆရာဟုတ်ကဲ့အလုပ်တွေကြည့်နေတဲ့မက်နွေ small မင်္ဂလာပါစက်တင်ဘာလအတွက်တင်တဲ့အထားပြီးပါပြီတဲ့မိုင်နှင်းနဲ့ဟုတ်ကဲ့မိုင်နှင်းစက်တင်ဘာလမှာတွေ့ပါမယ်စက်တင်ဘာလအတန်းမှာတွေ့ပါမယ် yes တဲ့ချမ်းအေးတဲ့ yes တဲ့ green leaf left တဲ့ yes တဲ့ဟုတ်ကဲ့ပါကျွန်တော်ခုနမကြားတဲ့လူတွေကျွန်တော်ပြန်ပြောပြပါမယ်ကျွန်တော်တို့ဝင်ငွေတွေအများကြီးရခြင်းနဲ့အဲ့ရလိုက်တဲ့ဝင်ငွေတွေဒီသူများစိတ်ဆင်းရဲပြီးရခဲ့တဲ့ဝင်ငွေမဟုတ်ပဲနဲ့အာကုသိုလ်ပါတဲ့ဝင်ငွေမဟုတ်ပဲနဲ့အဲ့ဝင်ငွေတွေရတဲ့ဥစ္စာဒီကုသိုလ်တွေနဲ့သူများတွေရှိရာပီတိတွေနဲ့ရလိုက်တဲ့ဝင်ငွေတွေအဲ့ဝင်ငွေလည်းရတယ်ကုသိုလ်တွေလည်းတပွေးတစ်ဖိုက်ကြီးရတယ်လူဘဝရဲ့အရန်အတိတ်ပဲရှိတဲ့လုပ်ငန်းလုပ်ချင်တယ်ဒါမှမဟုတ်ကုသိုလ်တွေလည်းရတဲ့ဝင်ငွေပတ်စံတွေအများကြီးရတဲ့လုပ်ငန်းလုပ်ချင်တဲ့လူများရှိတယ်ဆိုရင်ဒီ comment မှာ yes လို့ရေးပေးပါပတ်စံရမယ်အဲ့ရတဲ့ပတ်စံလည်းကုသိုလ်ဖြစ်ရမယ်အဲ့တော့လူဘဝလည်းအဓိပ္ပာယ်ရှိနေရမယ်ကိုယ်အသက်ရှင်နေတာအကုသိုလ်နဲ့အသက်ရှင်နေဆိုတာအဓိပ္ပာယ်မရှိဘူးအဲ့တော့ပတ်စံလည်းအများကြီးရမယ်ဝင်ငွေလည်းအများကြီးရမယ်ရတဲ့ဝင်ငွေဒီကုသိုလ်ဖြစ်နေရမယ်အဲ့တော့ကုသိုလ်တွေဖြစ်တဲ့အတွက်ကြောင့်ကိုယ်ဘဝကြီးရလေကိုယ်အသက်ရှင်နေနေတဲ့ဘဝကလည်းအဓိပ္ပာယ်ပြည့်နေရမယ်အဲ့လိုမျိုးလိုချင်တဲ့လူများရှိတယ်ဆိုရင်ဒီ comment မှာ yes လို့ရေးပေးပါကုသိုလ်နဲ့ကောင်းကျိုးပြုလာပြီးရလာတဲ့ဝင်ငွေကိုရကြပါတယ်ဟုတ်ကဲ့ပါဆရာကြီး comment တွေမဖတ်ပြီးကြော်သွားတယ်တဲ့ sorry ပါကျွန်တော်ရှိကို comment တက်တာအရင်မြင်တဲ့အတွက်ကြောင့်ကျွန်တော်တချို့ဟာတွေမမြင်လိုက်ဘူးကြော်သွားဖြစ်ပါတယ် yes တဲ့ဟုတ်ကဲ့ yes လို့ရေးရလူတွေတယောက်မချင်ရေးပါတယ် no လို့ရေးရလူတယောက်မှမရှိပါဘူးအဲ့တော့ဒီထဲမှာရှိရလူအများအကုန်လုံးဒီကျွန်တော်တေချာဖို့သိပါတယ်သူများရဲ့မျက်ရည်နဲ့ကြားတဲ့ပတ်စံလည်းအများကြီးရတော့ရချင်တယ်ဒါပေမဲ့ရတဲ့ပတ်စံဒီကုသိုလ်ပဲဖြစ်ချင်တယ်လူတွေပါပဲပတ်စံရရင်ပြီးရောဆိုတဲ့လူတွေမဟုတ်ပါဘူးဒါကိုကျွန်တော်အတိအကျယုံကြည်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အခု yes လို့ရေးရလူတွေပဲ no လို့ရေးရလူတယောက်မှမရှိပါဘူးအဲ့ဒါကိုဖော်ပြခြင်းအပြင်ကိုဒီပတ်စံလည်းအများကြီးရမယ်ကိုရတဲ့ပတ်စံတွေဒီလည်းကုသိုလ်ဖြစ်ရမယ်အဲ့ဒီအတွက်ကြောင့်ကိုဘဝကြီးရတဲ့အဓိပ္ပာယ်ရှိရမယ်ဒီလိုမျိုးဖြစ်ချင်တဲ့လူတွေဖြစ်ပါတယ်ဒါကြောင့်အဲ့လိုမျိုးဖြစ်ချင်တဲ့လူတွေဆိုရင်ကျွန်တော်ဒီ online ကနေတင်ကြားပြီးမယ်စေဝါချင်းတင်တဲ့အောင်တက်ပြီးတော့စေးဆိုင်ဖွင့်ဖို့အတွက်ကျွန်တော်တိုက်တွန်းချင်ပါတယ်ကျွန်တော်တခုတော့ပြောချင်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာစေးရုံဖွင့်တဲ့လူတိုင်းစေးကန်းဖွင့်တဲ့လူတိုင်းစေးဆိုင်ဖွင့်တဲ့လူတိုင်းဒီလက်ရှိဆရာဝန်စေဝါဗါလဲ pharmacist ပဲမဟုတ်ပါဘူးအပြင်လူတွေလည်းအများကြီးရှိပါတယ်အဲ့ဒါကိုသိရလူများရှိတယ်ဆိုရင် yes လို့ရေးပြပါဒါမို့ကျွန်တော်ပြန်ပြောပါမယ်ကျွန်တော်မြန်မာနိုင်ငံမှာစေးရုံဖွင့်တဲ့လူတိုင်းစေးကန်းဖွင့်တဲ့လူတိုင်းစေးဆိုင်ဖွင့်တဲ့လူတိုင်းဒီဆရာဝန် pharmacist ပဲမဟုတ်ပါဘူးအပြင်လူတွေလည်းအများကြီးပါပါတယ်အဲ့ဒီမှာကိုကတူအပဝင်ဖြစ်ရှင်နေဆိုရင်
yes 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 ဆိုပြီး yes သုံးလို့ရှိပြီပါမြန်မာနိုင်ငံမှာရှိတဲ့ဆေးရုံဖွင့်တဲ့လူတိုင်းဆေးကန်းဖွင့်တဲ့လူတိုင်းဆေးဆိုင်ဖွင့်တဲ့လူတိုင်းဆေးကုမ္ပဏီထောင်တဲ့လူတိုင်းဆရာဝန်နဲ့ pharmacist ကြီးပဲမဟုတ်ပါဘူးအဲ့ဒီမှာကိုသာတဦးတယောက်အပါဝင်ဖြစ်ချင်တယ်ဆိုရင် yes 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 ဆိုပြီး yes သုံးလို့ရှိပြီပါဆရာရေးစေးဆိုင်ဖွင့်ချင်နေပါတယ်တဲ့ yes တဲ့ကျေးဇူးပါဆရာတဲ့ဟုတ်ကဲ့ဆရာရေးစေးဆိုင်ဖွင့်ချင်ပါတယ်ရှင်းတယ်ဟုတ်ကဲ့ပါစုကြည့်လေတဲ့ no win နဲ့ yes တဲ့တန်တာအောင်နဲ့ yes နန်းဟောင်းနဲ့ yes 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 တဲ့ကျေးဇူးတင်ပါတယ်မနန်းဟောင်းမနေ့ကစာမမေးတော့ပါဘူး yes တုံးလုံးဖြည့်ပြီးအတွက်ဝဝေမြင့်တဲ့ yes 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 တဲ့ချိုတက်မှာမြင့်တဲ့ yes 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 တဲ့ဟုတ်ကဲ့ပါချိုစင်လက်တဲ့ yes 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 တဲ့ကျေးဇူးတင်ပါတယ်Don't mean yes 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 ကောင်းမြတ်မွန် yes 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 နွေတဲ့ yes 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 နွေစုလာရင် yes တုံးလုံးနော်နော်မြဝင်းနဲ့ yes တုံးလုံး yes တိပါတယ်ဆရာအဲ့လိုလည်းဖြစ်ချင်လို့ကြိုးစားနေပါတယ်ဆရာကြီးတဲ့ဟုတ်ကဲ့ပါကြိုးစားပါအမရာကတော့လက်ရှိကျွန်တော်ရဲ့တင်တန်းကိုလက်ရှိတက်နေတဲ့လူပါစာလည်းအရန်ကြိုးစားပါတယ်အရန်လည်းဟိုလိုက်ပြီးတော့အသေးစိတ်လိုက်ကြည့်ပါတယ်ကျွန်တော်လည်းအကုန်လုံးကိုတေးသေးချာချာတင်ပြီးရတဲ့အတွက်ကြောင့်သူတို့တေချာရသွားတယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့လို yes သုံးလို့ရေးတဲ့လူတွေဒီကျွန်တော်အကြံတစ်ခုပေးချင်ပါတယ်ဒီကျွန်တော်အခုလက်ရှိစက်တင်ဘာ 1 ရက်နေ့မှာဖွင့်မဲ့ online စေဝါကျွမ်းကျင်တင်တန်းကို join ဖို့ကျွန်တော်အကြံပေးချင်ပါတယ်ဘာကြောင့်လဲဆိုတော့အဲ့တင်တန်းပြီးသွားတဲ့ခါကျရင်ကျွန်တော်ရဲ့လက်ရှိတင်ကြားပြီးရဲ့တင်တန်းသားတွေအများကြီးရှိပါတယ်ကျွန်တော်တင်တန်းသားပေါင်းအယောက် 1000 ကျော်မွေးထုတ်ပြီးပါပြီကျွန်တော်တင်တန်းသားပေါင်းအယောက် 1000 ကျော်မွေးထုတ်ပြီးပါပြီအဲ့ဒီတင်တန်းသားတွေအကုန်လုံးဒီလက်ရှိစေးဆိုင်ကြီးဖွင့်ထားတဲ့တင်တန်းသားတွေရှိပါတယ်တချို့တွေဒီစေးကုမ္ပဏီထောင်ထားတဲ့လူတွေရှိပါတယ်တချို့တွေစေးကန်းဖွင့်ထားတဲ့လူတွေရှိပါတယ်တချို့တွေ NGO မှာအလုပ်လုပ်နေတဲ့လူတွေရှိပါတယ်တချို့တွေကြတော့နိုင်ငံခြားမှာတူနာပြုလုပ်နေတဲ့လူတွေရှိပါတယ်အဲ့တော့ဟိုတချို့တွေကနာမည်ကြီးစေးရုံစေးကန်းတွေမှာအလုပ်လုပ်နေလူရှိပါတယ်ဒါကြောင့်ကိုလည်းအဲ့ထဲကလူတယောက်မဖြစ်နိုင်လို့ပြောလို့မရပါဘူးကိုလည်းအဲ့ထဲကလူတယောက်ဖြစ်နိုင်ပါတယ်ကျွန်တော်အဲ့ထဲကလူတယောက်ဖြစ်ဖို့အတွက်ကျွန်တော်တွန်းတွန်းတိုက်တိုက်တေချာတင်ကြားပြီးမှဖြစ်ပါတယ်တင်တဲ့တက်ရှင်ပါတယ်စာမလိုက်နိုင်ပါလေစိုးရိမ်ပါတယ်ဆရာစာမလိုက်နိုင်ပါဘူးမစိုးရိမ်ပါနဲ့စာမလိုက်နိုင်ပါဟိုbatch 1လူတွေရှင်းပြပါလိမ့်မယ်ကျွန်တော်စာတင်တဲ့ပုံစံစာလိုက်နိုင်မလားစာမလိုက်နိုင်မလားဆိုတာလက်ရှိ batch 1တင်ကြားပေးနေတဲ့လူတွေဟိုရှင်းပြပေးပါလိမ့်မယ်ဆရာထက်ဝင်းဒီတင်နန်းသားများအားလုံးပေါ်ရဲစိတ်ရှည်စွာတွဲခေါ်တတ်တော်ဆရာတဦးပါတဲ့တင်နန်းတက်သူလူများအချိန်ပေး၍စာဖတ်ရပါပြီတဲ့ဟုတ်ကဲ့ပါညံထိုင်းလို့ပါညံမထိုင်းပါဘူး Viber လေးသုံးပါတယ်တဲ့sorry ပါဆရာနောက်ကျသွားတယ်ရပါတယ်ဘယ်လို join ရမလဲတဲ့မစိုးရိမ်ပါနဲ့ဆရာတေချာတင်ပေးပါတယ် email ဒါဆိုရင်ကျွန်တော်ဒီနေ့သင်ခန်းစာလေးကိုစဖို့အတွက် ready ဖြစ်ပြီဆိုရင်ကျွန်တော် yes လို့ရေးပေးပါဒီနေ့သင်ခန်းစာလေးကိုကျွန်တော်အခမဲ့သင်ကြားပေးတဲ့သင်ခန်းစာလေးကိုကျွန်တော်မကြအခုစပါမယ်အဲ့သင်ခန်းစာလေးကိုနားထောင်ဖို့အတွက် ready ဖြစ်ပြီဆိုရင်ကျွန်တော် yes လို့ရေးပေးပါဆရာစေတနာကိုလေးစားပါတယ်ဆရာတဲ့ဆရာစာတင်တာအရန်တက်စေချင်တာတော့တဲ့တက်စေချင်တာတိတာပါတယ်တဲ့ဟုတ်ကဲ့ပါစာမလိုက်နေမှာစိုးရိမ်နေစာလိုက်နေရစိုးရိမ်ကြလို့ပါအောင်စာလိုက်နေမှာပါအမကလည်းတက်ထားပြီးပြီတဲ့ဟုတ်ကဲ့အမမတ်တင်နေဝင်ကတက်ထားတဲ့လူပါဘယ်လိုအဲ့ရမလဲဆရာတဲ့အသက်ကဘယ်လောက်ကန့်တက်ပါတလဲတဲ့အသက်ကြီးလို့ပါတယ်လာပြန်ပြီအသက်ကြီးရဲ့လူတွေအသက်အရွယ်ဒီကျွန်တော်တို့အကန့်အသတ်မရှိပါဘူးအသက်အရွယ်ကကျွန်တော်တို့အသက်80ကျော်ဒီကျွန်တော်တို့လက်ရှိတင်တဲ့မှာတက်နေပါတယ်လက်ရှိတင်တဲ့သားတွေမှာအသက်80ကျော်ဒီပါပါတယ်အဲ့တော့အသက်အရွယ်ဒီမိကုံဟောတစ်ခုပါပဲအသက်အရွယ်ကအကန့်အသတ်မရှိပါဘူးအသက်အရွယ်အကန့်အသတ်မရှိတက်လို့ရပါတယ်ကြားမှမြေအသက်အရွယ်အကန့်အသတ်မရှိတက်ရောက်လို့ရပါတယ်အန်ဒီစိတ်ဝင်စားပါတယ်တဲ့ဆရာနားနေအောင်ရှင်းပြတာပါရှင်း yes တဲ့ကျေးဇူးပါအဲဆိုကျွန်တော်ဒီနေ့သင်ခန်းစာလေးစအောင်နော်
ဒီနေ့တစားကိုကျွန်တော်အရှိတ်ဘက်ကကျွန်တော်နည်းပြောရပါတယ်ဒီနေ့ကျွန်တော်နည်းနည်းလေးထပ်ပြောပါမယ်ဒီနေ့တစားကိုကျွန်တော်တို့အင်္ဂလိပ်လို့ဆိုရင် fluid and electrolyte ပါရေနဲ့တစား fluid and electrolyte ဆက်တဲ့တော့အသက်90တိပါပါတယ်ကျောင်းဆရာမတူပါဆရာတဲ့ဟုတ်ကဲ့ကျောင်းဆရာမဆိုပို့တော်တက်တင်ပါတယ်ကျောင်းဆရာမတွေအများကြီးတက်ကြပါတယ်ဆရာစာသင်ရန်ကောင်းပါတယ်ဆရာရေးစိတ်ဝင်စားပါတယ်ဒီနေ့တစားကိုကျွန်တော်တို့အင်္ဂလိပ်လို့ဆိုရင် fluid and electrolyte လို့ခေါ်ပါတယ်။ဘာတင်လဲဆရာ။ဆရာကုသိုလ်မြဲမြဲရပါစေ။အဲ့တော့ fluid and electrolyte ကျွန်တော်ဒီနေ့အဓိကပြောမယ့်အချက်ဒီဘာလဲဆိုတော့ရေရဲ့ဒီနေ့ပြောမယ့်အချက်ကတော့ရေရဲ့လုပ်ငန်းဆောင်တာဖြစ်ပါတယ်ဒီနေ့ပြောမယ့်အချက်ကရေရဲ့လုပ်ငန်းဆောင်တာဖြစ်ပါတယ်မိလေးလေးကျောင်းဆရာမပါဟုတ်ကဲ့ကျောင်းဆရာမတွေအများကြီးတက်ကြပါတယ်လက်ရှိအခုဒီ live ကိုကျွန်တော်တစ်ချက်လောက်သူများတွေမြင်အောင်တစ်ချက်လောက် share ပေးပါကျွန်တော်အခုစာသင်မဲ့အတွက်ကြောင့်တခြားလူတွေကိုလည်းကျွန်တော်သင်ပေးချင်လို့ပါတခြားလူတွေလည်းအလကားရသွားစေချင်ပါတယ်ကျွန်တော်ဒီနေ့သင်မဲ့သင်ခန်းစာကိုအခမဲ့သင်ကြားပေးရဖြစ်တဲ့အတွက်ကြောင့်လူတိုင်းအလကားရသွားစေချင်တဲ့အတွက်ကြောင့်ကျွန်တော်ဒီအခု live လေးကိုကျေးဇူးပြု share ပေးပါကျွန်တော်ဆက်ပြောချင်ပါတယ်ကျေးဇူးပြုကျွန်တော်ဒီ live လေးကို share ပေးပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ရေရဲ့လုပ်ငန်းဆောင်တာကျွန်တော်ပြောပါမယ်ရေရဲ့လုပ်ငန်းဆောင်တာဆိုတော့ကျွန်တော်တို့ရေကိုကိုယ်ခန္ဓာထဲကိုဘယ်လိုမျိုးရောက်လာပါသလဲကျွန်တော်မေးပါမယ်ကျွန်တော်တို့ရေဒီကိုယ်ခန္ဓာထဲမှာရှိပါသလားရေဒီကိုယ်ခန္ဓာထဲမှာရှိပါသလားရေဒီကိုယ်ခန္ဓာထဲမှာရှိပါသလားshare ပေးပါပြီဟုတ်ကဲ့ကျေးဇူးတင်ပါတယ် share ပေးပြီ thank you ပါအပေးနေပါတယ်ဆရာကလေးနဲ့ပဲရှိဆရာကြီးကလေးနဲ့ပဲရှိတယ်တော့စိတ်ဝင်စားပြီမဲ့ live မပြီးတဲ့အခါကြီးရှိတယ်ဆရာတဲ့live မပြီးလဲစိုးရိမ်စရာမရှိဘူးကျွန်တော်ရဲ့ live ဒီကျွန်တော်ရဲ့သင်တန်းဒီအမြဲ live တွေကိုထားခဲ့တဲ့အတွက်ကြောင့်ပြန်ပြီးတော့ကိုယ်သင်ခန်းစာလွတ်သွားရင်ပြန်ကြည့်လို့ရပါတယ်အဲ့အတွက်စိုးရိမ်စရာမလိုပါဘူးရှိပါတယ်တဲ့နော်ရွှေသားရှိပါတယ်ဟုတ်ကဲ့ကျွန်တော်ကိုယ်ခန္ဓာမှာရေရှိပါတယ်ဒါလည်းအားလုံးသိပါတယ်အရှိတစ်ဘက်ကကျွန်တော်ပြောခဲ့ပါတယ်ကိုယ်ခန္ဓာရဲ့ဘယ်လောက်ရာခိုင်နှုန်းဒီရေနဲ့ဖွဲ့စည်းထားပါတယ်ကျွန်တော်ကိုယ်ခန္ဓာတစ်ခုလုံးရဲ့ဘယ်လောက်ရာခိုင်နှုန်းဒီရေတွေနဲ့ဖွဲ့စည်းထားပါတယ်ကိုယ်ခန္ဓာတစ်ခုလုံးရဲ့ဘယ်လောက်ရာခိုင်နှုန်းဒီရေနဲ့ဖွဲ့စည်းထားပါသလဲရှိပါတယ်တဲ့60ရာခိုင်နှုန်းနဲ့မှန်ပါတယ်
She the Bagajano at the now, that high Lucian Mava, Chelsea Yagan on Mare. Coconut the Kuru and Chelsea Yagan on the Gene Poesita Pupa. Hello, to know Cocanama, she the Tide, Coconut the Kuru and Chelsea Yagan on the Gene Poesita Pupa. Hello, to know the Kuru Mijamare. To know Cocanareo, she a piano when I G Shibare. Hello, a piano when I G, Belanja when La Padre. To know Cocanareo, she when I Shibare. Hello, a piano when I she, a piano Belan below you when I she day. Barely when Mate. She Cocanareo when. Hello, a piano when it was out, general import you give me. A piano is the Belanjani with Madre. She import one, no? A sa Lanjani, Mamare, a Sataka with Marino. Hello, General Prayer did as well. A Sataka, food. A beer, a Sara Hode, a Toka, drink. A Sataka with Mare. Cocanareo, Chiri, a Sata Wene, a Sadi, food, a Taudi, drink bar. Bazette, Mamma, Bazaka Wene, don't like that. Here we do Roja, no? No, here will be Tradashila. To know Cocanare G when Washide, to know Cocanare G Pian Trada, Shibatana. A Salan Timaris, Mamma, Bazette Gibia, G Muimo, Gibiali Trada Shiba. She thought you win it, Mamma. She thought you win through. To know Sata Valley, she did the pie with Sata Valley, General G. Wimai. The Kajan Sata Valley, Pil Tara, Bozo, Idamai, G. did the Shibai. Food and trim. A sigh, a Taria, General Wimai. Now, General could be by me. That import Cocanare, G. win it, Lanyan, no Diwai. Output Cocanare, G. Piantrada, Shibata. Sama BCR, Pasama, Madira. And Cocanarelli, a pio, Toda Shibala. Cocanare when I see a Cocanare Toda Shibala. She is original Shibale Lujiba. Ye Cocanarelli, a son, a Toga winner. Cocanarelli, Pian Toda, Shibala. She is when Shibale Lujiba. Shibale, Amaraye, Shibale. Hobabi. That's me, Cocanarelli, Gia, Pelanjon in Tobale. The no, the channel of Biba. Skin, sweat, a seal. Gini Cocanare, Blue Pian Tobade. Output car, see vale. See Dwara, remember, see Dwara Kajan, you know, Cocanare. See you English, you know, during the Cobino. See Dwara Kajan, you know, Cocanare, G Daddy, social Dware. Train a ching a tree. Trees of Mamare, trees of Beatran as well, a Gibiamo, no? To know a Gibiali, skin or Gibia's skin. Skin Ali, General Cocanare, appeal, G that social door. Not Cushibadi, Cocanare, G that social and not any Achibadi. See mane, a Gibiaman, not cool, not Kutapi Biba. Trees of Mamare, a Gibia, skin ma. Gibia Tobare, Mamma, Gibia tree in it, no? Seeing in it, or Gita Piantrade, urine and Siva. See the Ye tree, see train a senior Mamare. See Dwara, tree tradare, Ye tradare. Tree the seed. Tree the Ye, urine skin. Not a cool type of not cool. During a sweat powerful mid, Hobavi. Hello, not Kudi, Stuba. Stuba, one pibare, see a letware, one letware, a Gibia letware. See a ye trodaro, so ye apium trobulazo. Ye trodadi,
ကျွန်တော်တို့ပုံမှန်လုပ်တဲ့ဥစ္စာမဟုတ်ပါဘူးဥပမာမျက်ရည်ထွက်တယ်ဒီကျွန်တော်ဝန်းထဲမှာထွက်တဲ့အတွက်ကြောင့်မျက်ရည်ထွက်သွားတဲ့ရေဆုံးရှုံးမှုဒီပုံမှန်မဟုတ်ပါဘူးမျက်ရည်ထွက်တဲ့ဥစ္စာဒီတစ်စက်နှစ်စက်တည်းပုံမထွက်ပါဘူးချွေးတွေပါထွက်တယ်ဆိုရင်ကျွန်တော်တို့ချွေးပမာဏဒီအများကြီးထိထွက်တယ်ယူရင်းကတော့စီးရတော့အများကြီးသွားတယ်ဝန်းထဲမှာလည်းကျွန်တော်တို့ရေဓာတ်ပါပါတယ်ဝန်းထဲမှာလည်းရေဓာတ်ပါတဲ့ခါကျရင်တို့ကြောင့်တစ်ခါကျရင်ဝန်းသွားတဲ့ခါကျရင်ကျွန်တော်တို့ဝန်းအရေနဲ့သွားတယ်ဝန်းကိုပျော့သွားတယ်ဝန်းထဲမှာရေဓာတ်ဒီဆုံးရှုံးသွားပါတယ်အဲ့တော့ကျွန်တော်တို့ကိုခန္ဓာတွေကလေကိုခန္ဓာရဲ့ရေဓာတ်ဝင်တဲ့လမ်းကြောင်းဒီအစားအသောက်နဲ့အစားရဲ့အသောက်ကိုခန္ဓာတွေကလေရေဓာတ်ပြန်ဆုံးရှုံးတဲ့ဥစ္စာဒီစီးရဲ့ဝန်းရဲ့အရေပြားဒီပြန်ပြီးတော့ဆုံးရှုံးပါတယ်ဒီတိနားလေဆိုရင် yes လို့ရေးပြပါဖြည့်စုပါဆရာတဲ့ USS တဲ့ urine skin stool တဲ့ဟုတ်ပါတယ်မှန်ပါတယ် urine and skin stool တဲ့ဝမ်းသွားတယ်မှန်ပါတယ်ဝမ်းသွားတဲ့ခါကျရင်ကျွန်တော်တို့ရေဓာတ်ဆုံးရှုံးပါတယ် yes တဲ့ကျွန်တော်တစ်ခုလောက်ပြီးပါမယ်လူတစ်ယောက်ကရေဓာတ်ကဝင်တဲ့ပမာဏနဲ့ထွက်တဲ့ပမာဏဒီဘယ်ဟာများနေကောင်းလဲဘယ်ဟာများဘယ်တစ်ခုများနေကောင်းပါလဲ input များရင်ကောင်းပါလားoutput များရင်ကောင်းပါသလား input များတာကောင်းတယ်တဲ့ yes တဲ့ချီးစုတင်ပါတယ်တဲ့ဟုတ်ကဲ့ပါ yes တဲ့ input များတာကောင်းတယ်တဲ့နော်ဆိုတော့ကျွန်တော်ပြောတယ် input များတာကောင်းတယ်တဲ့ input တဲ့ output တရားဝင်လည်းပြောကြအောင် input များတာကောင်းတာပါတဲ့ input တဲ့ input တဲ့ input တဲ့နော် input ဆိုတာရေကဝင်နိုင်တဲ့ရေကိုပမာဏရေဝင်နိုင်တဲ့နေရာ output ဆိုတာရေထွက်သွားနိုင်တဲ့နေရာရေထွက်သွားတဲ့နေရာသုံးခုဒီစီးရယ်ဝန်းရယ်အရေပြားရယ်ဒါဒီရေဝင်နိုင်တဲ့အရာဒီအစားတို့အတောက်ကလေကျွန်တော်တို့ရေတွေကိုခန္ဓာတွေကိုဝင်သွားပါတယ် input များမှာဆရာတဲ့ input များရင်ကောင်းပါတယ်တဲ့ကျွန်တော်ဖြည့်ပေးပါဦး input များတာကောင်းလား output များတာကောင်းလားနော် input များတာကောင်းတယ်ဝင်တာများတာကောင်းတယ် input output တဲ့တရား output လို့ပြောပါတယ်မှတ်ချယ်ပြီးတယ်မတော်တဲ့ input တဲ့ရမင်းနဲ့ balance မှာကောင်းပါတယ်တဲ့ရင်းဝတ်မောင်းနဲ့ output တဲ့လက်ခိုင်းတဲ့ input တဲ့ hello တဲ့ good evening sir တဲ့ဟုတ်ကဲ့ good evening ပါ balance ကောင်းပါတယ်တဲ့ CK sling နဲ့တူညီတယ်လို့ထင်ပါတယ်တဲ့ Thermo Brown input တဲ့ Thermo Brown yes တဲ့ဆရာတဲ့မင်္ဂလာပါတဲ့ညတာမှာကောင်းပါတယ်တဲ့ fan အဖြေမှန်ကတော့အားလုံးတချို့တွေဖြေသွားတဲ့အဖြေမှန်မှန်ပါတယ်ကျွန်တော်တို့ကျမ်းပါဘူးဆိုရင် input နဲ့ output နဲ့တူညီမှကောင်းပါတယ်အဖြေမှန်ကတော့ကျွန်တော်တို့ကျမ်းပါဘူးဆိုရင်တော့ input နဲ့ output နဲ့ညီနေမှကျွန်တော်တို့ကောင်းပါတယ်ဒီထဲမှာသူနာပြုဆရာမတွေပါမယ်ဆိုရင်သူတို့သိပါတယ်သူတို့ရေဒီနေ့လူနာတယောက်ကိုလူနာဒီရေဘလောက်တောက်လိုက်တယ်စီးဘလောက်ထွက်လဲဆိုတော့သူတို့အရင်စစ်ဆေးရပါတယ်စီးရဲ့ပမာဏကိုအရင်တိုင်းတာတော့စီးရဲ့ပမာဏကိုစစ်ဆေးတာတော့ပါတယ်ဘာကြောင့်လဲဆိုတော့ input output မညီမှာဆိုလို့ပါအဝင်နဲ့အထွက်နဲ့မညီဘူးဆိုရင်ကျွန်တော်တို့ဒီဒါဒီမကောင်းပါဘူး input နဲ့ output နဲ့ညီမှကျွန်တော်တို့ကောင်းပါတယ်ဝင်တော့ပြန်ထွက်ရင်ကောင်းမယ်ဟုတ်မှန်ပါတယ်နှစ်ခုတော့မျှတဖို့လိုပါတယ်နှစ်ခုလုံးမျှတမှဖြစ်ပါမယ်အဖြေမှန်တဲ့လူများရှိလားအဝင်တဲ့ညီများမျှတာကောင်းပါလေဆရာ input တော့ပိုကောင်းမယ်လို့ထင်ပါတယ်ကျေးဇူးပါဆရာတဲ့ကျေးဇူးပါတဲ့နားလေသွားတယ်နော်မှားသွားပြီမျှတာကောင်းပါလေတဲ့ဟုတ်ကဲ့ပါမျှတာကောင်းပါလေညီမျှမှာလေမှန်ပါလေညီမျှမှာကောင်းပါလေ
တင်တော့မပေါ်ဘူးလားဆရာတဲ့ပေါ်ပါတယ်တချို့ကမမြင်လိုက်တာဖြစ်မှာပါကျေးဇူးပါဆရာတဲ့ရှိတယ်မှန်ပါတယ်တဲ့စာဖြူဝင်းတဲ့ဖြေလိုက်တာမှားသွားပါပြီတဲ့မှားသွားပြီဆရာတဲ့ပြဿနာမရှိပါဘူးမမှန်ဘူးတဲ့အဲ့တော့ခုနကကျွန်တော်ပြောတယ် input ပြတာဒါဒီ input ဒါဒီ output အဲ့တော့ကိုခန္ဓာထဲမှာခုနကကျွန်တော်ပြောပါတယ် input တအားများပြီးတော့ output နည်းနေတဲ့လူနာတွေရှိပါတယ်လူတွေရှိပါတယ်အဲ့တော့ input တအားများတယ် output အရင် C အရင်မထွက်ဘူးတချို့တွေကြားဘူးလားမသိဘူးကြောက်ကက်လူနာတွေလေတချို့ကြောက်ကက်ပြက်နေတဲ့လူတွေကြောက်ကက်မှာယောဂရှိတဲ့လူတွေရေတော့အများကြီးတောက်ပါလေဆရာဒါပေမဲ့ရှူရှူလုံးဝမပေါက်ဘူးအဲ့လိုလူတွေရှိပါတယ်အဲ့တော့ကြားပွေလို့ဆိုကျွန်တော် yes လို့ရေးပြပါသူဒီ input များပြီး output မထွက်တာပါကျွန်တော်ပြောပြပါမယ်တချို့တော့ကြောက်ကက်လူနာတွေဒီ input တအားများပြီးတော့ရေတော့အများကြီးတောက်ပါရဲ့ C တစ်စက်မှမထွက်တဲ့လူနာတွေရှိပါတယ်အဲ့တော့အဲ့လိုမျိုးကြားပွေလူတွေရှိတယ်ဆိုရင် yes လို့ရေးပြပါအဲ့ဒါဒီယောဂကြောင့်ဖြစ်ပါတယ် input တအားများတယ်တချို့လူနာတွေရေတော့တောက်ပါတယ်ရေအများကြီးတောက်ပါရဲ့နဲ့ C တစ်စက်မှမထွက်တဲ့လူတွေရှိပါတယ်အဲ့ဒါဆိုရင် input များပြီး output နည်းတာဖြစ်ပါတယ်အဲ့ဒါကိုအဲ့လူမျိုးလူနာအကြောင်းကြားပွေလူတွေရှိရဆိုရင်ကျွန်တော် yes လို့ရေးပြပါ yes တဲ့ဟုတ်ပါတယ်အဲ့တော့ input များရင် output နည်းဆိုတော့မကောင်းပါဘူးတချို့တွေရေတော့အများကြီးတောက်ပါရဲ့နဲ့ C ကနည်းနည်းလေးပဲထွက်တယ်ဆိုတော့လူရှိပါတယ်အဲ့ဒါဒီ input တော့များတယ် output ကတော့လုံးဝနည်းနေတာဖြစ်ပါတယ်တခါကျရင်0လောက်ထိနည်းသွားတာရှိပါတယ်အဲ့တော့ပုံမှန်အားဖြင့် input များပြီး output များတယ်နည်းတယ်ဆိုရင်ကျွန်တော်ကိုခန္ဓာထဲမှာရေဓာတ်တွေတအားများနေတယ်အဲ့ဒါကိုကျွန်တော်အင်္ဂလိပ်လိုဆိုရင် over hydration လို့ခေါ်ပါတယ် over hydration ဆိုတာရေဓာတ်တွေပြည့်ဝနေရေဓာတ်တွေအလွန်ကျွံရှိနေတာကို over hydration လို့ခေါ်ပါတယ် yes လက်ရှိကြည့်နေရတာတဲ့အဲ့လူနာပါတဲ့အဲ့လူနာဟုတ်ပါတယ်သူတို့ဒီ input တော့ရှိတယ် output ကတအားကိုနည်းသွားတယ်အဲ့တော့ input များ output နည်းလူနာသူတို့ကိုခန္ဓာထဲမှာရေဓာတ်တွေတအားများနေတယ်ရေဓာတ်တွေတအားများနေဒါကြောင့်ကြောက်ကလူနာရဲ့ဒီသူများတဲ့ဆိုင်ဖောတာဖြစ်ပါတယ်ကျွန်တော်ပြန်ပြောပါမယ်ရေတွေအများကြီးတောက်လိုက်တယ်ဒါပေမဲ့ရှူရှူပေါက်တာနေတယ်သူကရေဓာတ်တွေအရင်နေတယ်ရေဓာတ်ရန်နေကြောင်ကိုခန္ဓာထဲမှာရေစစ်နေတာမရှိဘဲနဲ့ကိုခန္ဓာမှာရေနဲ့ဖောနေတာရေတွေများနေကိုခန္ဓာထဲမှာကိုခန္ဓာထဲမှာရေတွေများနေဆိုရင်ဖောလာပါတယ်အဲ့တော့ကြောက်ကလူနာအများစုဖောတာအဲ့ဒါကြောင့်ဖြစ်ပါတယ်အဲ့ဒါကြောင့်အဲ့လိုမျိုးဖောလာတဲ့ဟိုရေဓာတ်များသွားရင်ကိုခန္ဓာမှာရေဓာတ်တအားများရင်ကျွန်တော် over လို့ခေါ်ပါတယ်ရေဓာတ်ကို hydration over hydration လို့ခေါ်ပါတယ်တင်နေဘယ်လိုအဲ့ရမလဲဆရာတင်နေအဖို့စိတ်ဝင်စားတဲ့လူတွေတအားများနေပါတယ်ကျွန်တော်ရှင်းပြပါမယ်ပြီးလိုင်းမကောင်းဘူးဆရာတဲ့လိုင်းဘာလို့မကောင်းလဲမသိဘူးလိုင်းကျသွားလားလိုင်းမကောင်းဘူးဆရာတဲ့စာမေးပွဲဖြေရလားဆရာတဲ့ connection တိတ်မကောင်းဘူးဆရာတဲ့လိုင်းမကောင်းဘူးတဲ့လိုင်းမကောင်းဘူးဆရာတဲ့မကြားရဘူးတဲ့အတန်ပြောက်သွားတယ်စေးတင်နေဘယ်လိုတက်ရမလဲဆရာလမ်းညွှန်ပေးပါဦးတင်နေအချင်းရင်3992118328ကိုဆက်သွယ်မိနေပါတယ်ဆရာလိုင်းမကောင်းဘူးလေလိုင်းလည်းမကောင်းဘူးဆရာလိုင်းကဘာဖြစ်သွားလဲမသိဒုက္ခပဲကျွန်တော်တို့ဒီမှာမြင်နေရတယ်မိုးရွာနေလို့ပဲအခုကြားရပါပြီတဲ့ high အဲ့ဒါ over hydration ဒါကိုဘယ်လိုခေါ်လဲဆိုတော့ကိုခန္ဓာမှာရေဓာတ်များတာကို over hydration လို့ခေါ်ပါတယ်နောက်တစ်ခုကကြတော့ကဲ input နဲ့ output နဲ့ကညီရဲဆိုမှလူကကောင်းတာเนาะအဲ့တော့ input ကများနေလဲမကောင်းဘူး output ကများနေရောကောင်းပါသလား
input ကများနေလည်းမကောင်းသလို output ကများနေရောကောင်းပါသလားမသိရသိရလို့ကျေးဇူးပါတဲ့အခုကောင်းသွားပြီဆရာဟုတ်ကဲ့ input နဲ့ output မှာ input နဲ့ output ကညီနေမှကောင်းပါတယ် input ကများနေလည်းမကောင်းသလို output ကများရင်ရောကောင်းပါသလားဆရာညီမစီနန်းနေလို့ပြောပြပါတယ်ဟုတ်ကဲ့စီနန်းနေမင်္ဂလာပါမကောင်းပါ dehydration ရမယ်တော်လိုက်တာ ever smile မကောင်းပါဘူးတဲ့မကောင်းပါဘူးဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီမှာရေးပါမယ် input ကနေပြီးတော့ output ကများနေဆိုရင်လည်းမကောင်းပါဘူးဒီဟာဆိုလည်းမကောင်းပါဘူးအဲ့ဒါဆိုရင်ခုနကကျွန်တော်ပြောတဲ့အတိုင်း dehydration မှာ dehydration ရကြတော့ဒီဟာဒီရေဓာတ်ခန်း6တော့ပြောပါတယ်ရေဓာတ်ခန်း6တော့ရေဓာတ်ခန်း6တော့ dehydration လို့ခေါ်ပါတယ်အဲ့တော့ကျွန်တော်ရေဓာတ်ကရေကဝင်တာနေတယ်ကျွန်တော်ကိုယ်ခန္ဓာထဲမှာရေကတော့တနေ့ပုံမှန်တိုင်းပဲဥပမာကျွန်တော်ပြပြပါမယ်ဥပမာပုံမှန်တိုင်းပဲကျွန်တော်တို့ရေတန့်ဘူးတစ်လုံးလောက်ပဲကျွန်တော်တို့တောက်တယ်ဒါပေမဲ့ကျွန်တော်တို့ပြန်ထွက်တဲ့အချိန်မှာကျွန်တော်တို့ one shot သွားပဲထားပါတော့ဥပမာ one shot တယ်စေone shot ရောရေကိုယ်ခန္ဓာထဲမှာပုံမှန်ထက်အများကြီးဆုံးရှုံးသွားတယ်ရေတက်လည်းဆုံးရှုံးအောင်ကျွန်တော်ကိုယ်ခန္ဓာမှာဖြစ်နေ dehydration ရေတက်ခန်း6တာဖြစ်တယ်ဆရာရေတက်ခန်း6ရင်ဘာတွေဖြစ်လဲခုနပြောသလိုရေတက်တအားကြီးခန်း6ဝါးဆိုလူကဘာလဲဘာဖြစ်မလဲဝန်းနေရမ်းချော့လိုက်တယ်ဆိုရင်လူကအားပြော့သွားတယ်တကူလုံးအားမရှိလို့ဖြစ်ပြီးတော့ပျော့ခွေသွားတာပါဖြစ်တတ်ပါတယ်နောက်ပြီး dehydration ဖြစ်တာများရင်ကြာရင်အသားရည်ရာဆိုးပြေးတာမရှိဘူးအသားရည်ရာ6တာရေတက်နေသွားတဲ့အတွက်ကြောင့်ပို့ပြီးတော့6တာတွေဖြစ်တတ်ပါတယ်တချို့တွေဆိုရင်ဘာလို့ပြောရမလဲဟိုးအရင်တော့ဆိုရင်အာဟာရချုပ်တဲ့ကလေးဆိုရင်မျက်ကွင်းတွေခြိုက်နေတာတို့မျက်ကွင်းတွေပျော့နေတာတို့အဲ့လိုဖြစ်သွားတတ်ပါတယ်ရေတက်ခန်းချောက်သွားတဲ့ခါကျရင် output များသွားတဲ့ခါကျရင်ကျွန်တော်ကိုယ်ခန္ဓာမှာလည်းရှိတဲ့ energy တွေလည်းအကုန်ဆုံးရှုံးသွားနိုင်ပါတယ်ဥပမာကျွန်တော်တစ်ခုတော့ပြောပြပါမယ်ဒီထဲမှာကျွန်တော်တစ်ခုတော့ပြောပြပါမယ်ဥပမာရေကိုနည်းနည်းပဲတောက်ပြီးတော့အားကစားအများကြီးလုပ်တဲ့လူတွေရှိတွေ့ဘူးပါလားအားကစားအများကြီးလုပ်တဲ့ခါကျရင်ချွေးအများကြီးထွက်ဘူးလေလူတွေ့ဘူးပါလားအားကစားတွေအရန်လုပ်ရင်ချွေးတွေအများကြီးတကူလုံးရွှဲနေအောင်ထွက်တဲ့လူတွေတွေ့ဘူးပါလားအားကစားတွေအရန်လုပ်လိုက်လို့ချွေးတွေတကူလုံးရွှဲဆိုနေအောင်ဖြစ်တဲ့လူတွေကိုတွေ့ဘူးပါလားတွေ့ပါတယ်တဲ့နော်အားကစားလုပ်တဲ့လူတွေအားကစားကိုနင်းမြန်ဆွတ်လုပ်လိုက်တဲ့အချိန်မှာတကူလုံးကိုခန္ဓာတကူလုံးကိုချွေးကိုရေလောင်းထားတယ်မို့ဟဲတချို့တွေကြောက်မှာပါဟာဒီတယောက်အားကစားလုပ်တာတကူရေချိုးတာချနေရပဲဆိုအမှန်တကယ်ရေချိုးတာမဟုတ်ဘူးသူဒီချွေးတွေကိုရေလောင်းထားတယ်လို့ဖြစ်နေတာအဲ့တော့တကူလုံးကရေလောင်းထားတယ်လို့ရွှဲဆိုနေတာကိုဟာနင်းကိုကြည့်ရတာမသိမယ်ရေချိုးထားတယ်လို့ပဲရေလောင်းထားတယ်လို့ပဲပြောကြတယ်အမှန်တော့သူတို့ရေလောင်းတာမဟုတ်ဘူးသူတို့ဘာဖြစ်လဲဆိုအားကစားလုပ်တာဟောအားကစားလုပ်ပြီးတော့တကူလုံးရေလောင်းထားတယ်လို့ရွှဲဆိုနေလူကိုတွေ့ဘူးပါသလားတွေ့ဘူးပါတယ်တဲ့တွေ့ဘူးပါတယ်ဘောလုံးနဲ့အဲ့ဒီလူတွေဒီအားကုန်တယ်လို့ထင်တာဒါမှမဟုတ်ဘာမှမဖြစ်ဘူးလို့ထင်ပါသလားတကူလုံးရွှဲဆိုသွားတယ်ဒါမှမဟုတ်အဲ့လူတွေဒီရေမစဘူးလားအဲ့ဒီလူတွေကျွန်တော်တခုမေးပါမယ်အဲ့လိုတကူလုံးချွဲဆိုနေအောင်ဟိုအားကစားလုပ်တဲ့လူတွေဒီပြီးွားရင်ရေတောက်ပါသလားရေစပါသလားအားကစားကိုတကူလုံးရေတွေရွှဲဆိုနေအောင်လုပ်ထားတဲ့လူတွေဒီရေစတာတွေဖြစ်ပါသလားအားကစားကိုတကူလုံးရွှဲဆိုနေလောက်ထားတဲ့လူတွေဒီရေးစားတာဖြစ်ပါသလားဖြစ်ဖြစ်တွေ့ဘူးပါတယ်ဆရာတွေတွေ့ဘူးပါတယ်အားကစားသမားတွေတွေ့ဘူးပါတယ်ဆရာတွေဘောလုံးကစားတွေ့ဘူးပါတယ်ဟုတ်ကဲ့ပါအားကုန်ပါတယ်မှတ်ပါတယ်အားကုန်သွားပါတယ်နော်တွေ့ဘူးပါတယ်
ကိုယ်တိုင်ဖြစ်ပူပါတယ်ရေးစားပါတယ်တဲ့ဟုတ်တယ်နော်ဘာလို့ရေးစားလဲဆိုတော့ကျွန်တော်တို့ဒီ output အရန်များသွားတဲ့အတွက်ကြောင့်ကိုယ်ခန္ဓာရေတဲ့ input ပြန်ထည့်ခိုင်းနေဖြစ်သွားပါတယ် output ကတအားကြီးများနေပြီလားဒါအများကြီးပြီးထားတဲ့အတွက်ကြောင့်ကိုယ်ခန္ဓာဟာမင်းကိုယ်ခန္ဓာမှာမင်းတကူလုံးဒီရေတွေအများကြီးဆုံးရှုံးသွားပြီဒီအတွက်ကြောင့်မင်းရေပြန်ထည့်ပါဆိုပြီးကိုယ်ခန္ဓာပြောတဲ့အတွက်ကြောင့်ရေးစားဖြစ်ပါတယ်အကယ်၍သူတို့အဲ့အချိန်မှာရေမတောက်ဘူးဆိုရင်သူတို့ကိုယ်ခန္ဓာကဘာဖြစ်သွားမလဲရေတက်ခန်းချောက်သွားနိုင်ပါတယ် dehydration ဖြစ်သွားပါမယ်ရေတက်တအားခန်းချောက်ပြီးတော့ဆိုမူးမိတ်ပြီးတော့သတိလစ်ပြီးလဲဝါတီဖြစ်တတ်ပါတယ်အဲ့ဒါကြောင့်ရေတက်ခန်းချောက်ပြီးတော့အဲ့လိုမျိုးဖြစ်သွားပါတယ်အဲ့ဒါကိုကျွန်တော်တို့အင်္ဂလိပ်လိုဆိုရင် dehydration ရေတက်ခန်းချောက်တယ်လို့ပြောတာဖြစ်ပါတယ်ရေးစားရဲဆိုတာလေကိုယ်ခန္ဓာနင်းသည်ရေတက်အများကြီးဆုံးရှုံးနေပြီးအုံတော့ကပြောတယ်နင်းချက်ချင်းရေတောက်မှဖြစ်မယ်လို့သွားပြောတဲ့အတွက်ကြောင့်သူတို့ဒီရေးစားလာတာဖြစ်ပါတယ်ကျွန်တော်ဒီရှင်းပြရတဲ့အထိနားလည်ဆိုရင်ကျွန်တော် yes လို့ရေးပြီးပါရေးစားပါတယ်ဟုတ်ကဲ့ပါတွေ့ယူပါတယ်ဆရာရေးစားပါတယ်ဟုတ်ပါတယ်ရေငတ်ပါတယ်မဟောဒရာမဟောဒရာလေကျွန်တော်ရဲ့တင်နန်းသားတူပါလက်ရှိမဟောဒရာတော့လက်ရှိဆရာတော်ဖျားဖြစ်ပါတယ်ဆရာတော်ဖျားတော့ကျွန်တော်တို့ဖုံပါဖုံကတော့ကျွန်တော်တို့ဒီ online လေးစေဝါကျင့်တင်နန်း first batch ကိုတက်နေတဲ့ဖုံဖြစ်ပါတယ်လက်ရှိပထမ first batch မှာဖုံနှစ်ပါးလေးဝင်တက်နေပါတယ်ဖုံနှစ်ပါးကိုယ်တိုင်လည်းဒီ online လေးစေဝါကျင့်တင်နန်းကိုတက်ရောက်ပြီးတော့လေ့လာနေပါတယ်ဒီထိနားလည်ရဆိုရင်ကျွန်တော် comment မှာ yes လို့ရေးပေးပါ yes လည်းနားလည်ပါပြီဆရာရေးတယ်ကျေးဇူးပါတယ် yes ပါဆရာတဲ့တော်တော်နားလည်ပါထင်တယ်နော် yes တဲ့ဒီငါပါဆရာကျွန်တော်လေးစကားပြောရများလို့ဒီမှာ dehydration နည်းနည်းဖြစ်ချင်တယ်အဲဒါကြောင့်ရေလေးတောက်လိုက်တာဘာလို့ဆိုစတူရီထွက်တာများတော့ရေရနည်းနည်းရေတက်ခံချောက်လာနော် yes ဟုတ်ပြီဒါဆိုရင်ကျွန်တော်တစ်ခုတော့မေးပါမယ်လူကိုခန္ဓာမှာကျန်းမာတဲ့ကျွန်တော်ပြန်ပြောပါနော်ကျန်းမာတဲ့အရွယ်ရောက်ပြီးသားလူတစ်ယောက်ကတနေ့ကိုရေဘယ်လောက်တောက်ဖို့လိုအပ်ပါလဲကျန်းမာတဲ့မဆရာစာတင်တာနားလေတယ်မလားမိုက်တယ်တော့အရန်ရှင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်အဲ့လိုမျိုးရှင်းထွက်ပေါင်းကျွန်တော်တင်တာပါကျွန်တော်စာတင်တိုင်းအရန်ရှင်းစေရပါမယ်ကျွန်တော်စာတင်ပြီးတော့မရှင်းတာမဖြစ်စေရပါဘူးကျွန်တော်အာမခံရပါတယ်ကျွန်တော်ရှင်းအောင်တင်တာပါဆရာလည်းရေးစားတယ်ပေါ့ဟုတ်ပါတယ်အဲ့တော့ကျွန်တော်မေးခွန်းလေးတစ်ခုမေးပါမယ်လူတစ်ယောက်ကကျန်းမာတဲ့အရွယ်ရောက်ပြီးသားလူကြီးတစ်ယောက်ကတနေ့ကိုရေဘယ်လောက်တောက်ဖို့လိုအပ်ပါလဲဆရာလည်း dry mouth ဖြစ်နေပြီဟုတ်ပါတယ်ဆရာလည်းရင်ငတ်နေတယ်နော်ရင်ငတ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်စကားပြောရများတော့ဒီမှာ energy ကုန်သွားတယ်ဒီမှာရှိတဲ့စတွေးတွေကလည်းခန်းချောက်သွားတဲ့အတွက်ကြောင့်ကျွန်တော်ရင်ငတ်လို့ဖြစ်ပါတယ်နားလေပါတယ်ဆရာလည်းကျေးဇူးတင်ပါတယ်တဲ့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တခုပြန်ပြီးပါမယ်ကျန်းမာနေတဲ့အရွယ်ရောက်ပြီးသားလူတဦးဟာတနေ့ကိုရေဘယ်လောက်ထိတောက်ဖို့လိုအပ်ပါသလဲ၄ဘူးဟာများလိုက်၄ဘူးကိုယ်ရော၄ဘူးတောက်ရဲ့လားကျွန်တော်ပြောမယ်နော်ရေတောက်တာများရင်လည်း input များပြီးတော့ output နည်းသွားမယ်နော်အဲ့ဒါဒုက္ခရောက်မယ်နော် input များတိုင်းလည်းမကောင်းဘူး input နည်းတိုင်းလည်းမကောင်းဘူးနော်ပုံမှန်ပဲကောင်းတယ်နော် input ကအရင်များလို့လည်းမကောင်းဘူးအရင်နည်းလို့လည်းမကောင်းဘူးပုံမှန်ပဲကောင်းပါတယ်ကျွန်တော်ခုနပြောတာရှင်းပြနော်ဆရာ input များရင်ကောင်းလား output များရင်ကောင်းလားမဟုတ်ဘူး input လည်းပုံမှန်ပဲကောင်းတယ် output လည်းပုံမှန်ပဲကောင်းပါတယ်ရှစ်ခွက်ပါဆရာရှစ်ခွက်ကဘယ်လောက်ခွက်လဲဒီလိုခွက်ကြီးဘယ်လိုခွက်လဲ6 liter ပါတယ်အမလေး6 liter တယ်6ပလင်းတော့မနေဘူးနော်3 liter တယ်2 liter တယ်3 liter တယ်
Mama to a 2 liter. Yeah, I said to Bioba. Be no Bioba Bibame. Nelly dare. Don't liter. Nelly dare. The leader is the Mudabura renty with it, no? Blood is of the leader is the Mudabu. And there's of Nelly Dabar. Nelly dare. The leader. Don't bubar. Nelly dare. Lily Dabar. The leader. You know who I go Chowdy down by no deal. Chowdy down near a boat. Either Muchabu. 3 liter. Now, how much are 2 little 3 liter? She quite. The leader. Some cyan. 2 liter. Lily dar. Dodgy. The leader. The Romia Pijava, choose out your. Come by. You know, choose I PB and you go to Jesus. Do the other. The new. Yeah, it's the mama, the leader where the leader blew up by. Do the oye, Jamado, Juayabida, do the Uye, the knee, Jipamana, do a moody, 1.52, 2 liter pibale, the leader where the leader tea, lower by. The leader where the leader tea toy, general, the knee, go kind of the yet where, out in it, Jipamana, low by. Yadu Bui don't need a hope. Yadu Bui no Budu. That average look over. Average to a Piemia. Piemia Gurawa. Piemia Ludu, Lu added Shiba Manadi. Did the man Adu, Nelita Pibare. The name of the Nita by say, I hope ever. Yawai. Yojani don't need a bar. Lamaga Musia. Janokuna Godu, or Yojani, Mingli. Not what Nipure chain, Moya chain, Yadidu Ire Cheo, a Biobene, Piemia, Ludu Ue, Jilu Amu Bioraba, General Biobame, General the Ujins ye, Yaujandi, Mengali, Nipura, Moyanida, Soundu Lulu, Enida, I did a chain, General Biora Hobene, the U Ludu Ue, Piemia, Jibamana, Lu Amudi, 1.5 to 2 liter, did that man Adu, Nelida, Lucian of Biora Pipare. Yadu Pui Bulurabo, Yadu in Sholurabo, Tarafmanabo, Telmetano, Piemia, Jibomana, do Amudi, Titamadu, 2 liter pibare. Manjavadra Mother is there, Mother. Kiss how you out, that man I know. Nakama is here, you're the I know. How did you buy? Thank you, bye. Mother is here. Line point on up chat water, mother. Have you met? No, I need to know come again everybody. Come again at the job. Mara, Mano, Kisam Daddy, pure work on my. A good to know there's at the near out, pure work on it in me. The comment ma, to know yes to Yibiba. To know who to remove Mara Pizzi, Mana Pizzi, Quaco, Winnie Piara. Period to job. To know, let's see Mara Pity, Mana Pity. A good to let you to know there's at the air, pure in me. The comment ma, yes to Yibiba. Yes, a mute can pure yes. Nearly done my mare, ye, more boomia man, yes.
yes ပါဆရာတဲ့ yes တဲ့ပြောစရာကောင်းနေတယ် yes တဲ့ yes ပါတဲ့ခင်မမူတဲ့ yes တဲ့ဟုတ်ကဲ့ပါဘုဒ္ဓများစွာရပါတယ်ဆရာတဲ့နင်းနင်းယူတဲ့ဟုတ်ကဲ့ပါမောင်မိန်းမာတဲ့ yes တဲ့နာမည်ခေါ်ပြီးပါဆရာတဲ့ Saramam နဲ့ဟုတ်ကဲ့ပါဇူလိုင်မိုး yes တဲ့ဒေါ်နွေတဲ့ yes တဲ့မမလွင်နဲ့ yes တဲ့ဒေါ်ဝင်းနဲ့ yes တဲ့တပိုင်းမှန်နေတဲ့ yes တဲ့ပြောလဲပြောတယ်မသိတာလည်းသိရတယ်ဆရာတဲ့ကျေးဇူးပါတယ်ဟုတ်ကဲ့ပါ yes တဲ့ဘုဒ္ဓအများကြီးရပါတယ်တဲ့မိမိမာတဲ့ yes တဲ့ happy ရဲ့အမရာဒါဆိုရင်ကျွန်တော်ပြပါမယ်ကျွန်တော်ဒီထဲမှာစက်တင်ဘာလ1ရက်နေ့မှာဖွင့်လှစ်မဲ့စေဝါချင်းချင်းတင်တဲ့အကြောင်းကိုသိချင်တဲ့လူများရှိရဆိုရင် yes yes လို့ရေးပြပါဒီထဲမှာစက်တင်ဘာလ1ရက်နေ့မှာစေဝါချင်းချင်းတင်တဲ့အကြောင်းကိုသိချင်တဲ့လူများရှိရဆိုရင် yes yes လို့ရေးပြပါကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်အလုပ်တရားတွေခူးကြည့်နေတာပါတဲ့ဟုတ်ကဲ့ပါ yes တဲ့ပြောပါတယ်တဲ့တင်းထွေးတယ် yes တဲ့ငင်းရင်နဲ့ yes တဲ့ဆရာခုမှတွေ့လို့ရတင်ပေးရပြီမဲ့ရှင်းလင်းနားလေလို့ကျေးဇူးတင်ပါတယ်တဲ့စိတ်ဝင်စားပါတယ်တဲ့စာဖြူဝင်းနဲ့ yes yes တဲ့ကျေးဇူးပါဆရာတဲ့ yes yes တဲ့yes yes တဲ့ဟုတ်ကဲ့သိချင်ပါတယ်ဆရာတဲ့ yes yes တဲ့ဒီထဲမှာ FBA လူတွေအများကြီးပါပဲလက်ရှိစက်တင်ဘာလ1ရက်နေ့မှာတင်တန်းကိုဖွင့်လှစ်မဲ့တင်တန်းကို FB သွားရလူတွေလည်းအများကြီးပါပဲလက်ရှိမအပ်သေးတဲ့လူတွေလည်းအများကြီးကြံသိမယ်လို့ကျွန်တော်ထင်ပါတယ်တချို့တွေစိတ်ဝင်စားပြီးတော့အခုချိန်ထိဘယ်လိုအပ်မလဲဆိုတာအရင်သိချင်လို့ခုနကကျွန်တော်တင်တန်းကြီးလာမီးရဲ့လူတွေရှိတယ်ဘယ်လိုတင်ပေးမှလဲဆိုတော့မီးရလည်းရှိတယ်အဲ့ဒါကိုကျွန်တော်တစ်ချက်လောက်ရှင်းပြပေးပါမယ်Thanks for every live lesson and I was enjoy it. ရှင်းပြပေးနေပါတယ်ရှင့်ကျွန်တော်ဒီစက်တင်ဘာလစက်တင်ဘာလ1ရက်နေ့မှာကျွန်တော် batch 2ဆိုတဲ့တင်တန်းကိုကျွန်တော်သင်ကြားပေးမှာဖြစ်ပါတယ်အဲ့တင်တန်းကတော့သူကတနင်္လာနေ့ကြာတာလေးပါတနင်္လာကနေကြာတာလေးဒီ4ရက်တစ်ပတ်ကို4ရက်သင်ကြားပြီးဖြစ်ပါတယ်ည9နာရီ9နာရီသင်ကြားပြီးဖြစ်ပါတယ်တနင်္လာနေ့ကြာတာတနင်္လာနေ့ကြာတာပြီးဒီည9နာရီ9နာရီကိုကျွန်တော်သင်ကြားပေးတာဖြစ်ပါတယ်ဒီရက်စတိုင်းသင်ကြားပေးတာဖြစ်ပါတယ်အဲ့တော့ live နဲ့group တွေမှာကျွန်တော်တို့ live နဲ့လွှင့်ထားပြီးတဲ့အတွက်ကြောင့်အဲ့ဒီအချိန်မှာဒီ9နာရီ9နာရီအချိန်မှာကိုကမအားဘူးဆိုရင်အဲ့ live ကိုနောက်နေ့မှာပြန်ကြည့်လို့ရအောင်ကျွန်တော်စီစဉ်ပေးထားပါတယ်ဒီတနင်္လာကြာတာပြီးနေ့မှာ9နာရီ9နာရီကျွန်တော်အခု live တင်တယ်လို့မို့တော့အသေးစိတ်ကျွန်တော်နဲ့အနီးကပ်တင်ကြားရမှာဖြစ်ပါတယ်အဲ့တော့live ကိုလွတ်သွားတဲ့အချိန်မှာပြဿနာမရှိဘူးည9နာရီ9နာရီလွတ်သွားရင်နောက်နေ့ပြန်ကြည့်လို့ရအောင်ဒီ live ကိုကျွန်တော်တင်ကြားပေးတာဖြစ်ပါတယ်အဲ့တော့ဒီ live ကိုကျွန်တော်ထားပြီးမှာဖြစ်ပါတယ်အဲ့ live ကိုအချိန်မီပြန်ကြည့်လို့ရမှာဖြစ်ပါတယ်တင်နေကအပိုင်းတစ်ကိုကျွန်တော် theory တင်တာဖြစ်ပြီးတော့စာတွေ့ပေါ့နော် theory ဆိုရင်ဟိုလိုစာတွေ့လို့တင်တာဖြစ်ပြီးတော့အပိုင်းတစ်ကကြတော့ဤပညာအပိုင်းတင်တာဖြစ်ပါတယ်အဲ့ဒါတော့ depth ဖြစ်ပါတယ် theory ဒီစာတွေ့ကို
ကျွန်တော်2လခွဲသင်ကြားပြီးပါမယ်လက်တွေ့ကို1လသင်ကြားပြီးတာဖြစ်ပါတယ်သင်တန်းဒီစာတွေ့အပိုင်း1ကိုစာတွေ့2လခွဲသင်ကြားပြီးတာဖြစ်ပြီးတော့အပိုင်း1ကိုလက်တွေ့1လအနေနဲ့ကျွန်တော်သင်ကြားပြီးတာဖြစ်ပါတယ်သင်တန်းသားတင်များအားလုံးကြိုးဆိုပါတယ်ထိုင်းကနေတင်တန်းကိုဘယ်လိုပေးရမလဲတဲ့ထိုင်းကနေလည်းတင်တန်းကိုပြီးလို့ရပါတယ်အဲ့တော့စက်တင်ဘာလ1ရက်နေ့ရာလေးစပြီးတော့တင်ကြားပြီးတဲ့အတွက်ကြောင့်စက်တင်ဘာ1လအောက်တိုဘာ1လနိုဝင်ဘာ1လဒီဇင်ဘာတစ်ဝက်ဆိုတော့ဒီဇင်ဘာလတစ်ဝက်ဒီမှာပဲပြီးသွားပါပါ3လခွဲတင်ပါအဲ့တော့တင်တန်းဒီသင်တန်းကို3လခွဲသင်ကြားပြီးမှဖြစ်ပါတယ်လက်တွေ့ရဘယ်လိုသင်လဲဆိုတော့ကျွန်တော်လက်တွေ့ဒီကျွန်တော်ဆေးနဲ့ပတ်သက်တဲ့အကြောင်းအရာတွေဥပမာဆေးမှာဆိုရင်ကျွန်တော်ဘယ်လိုထားတူရလဲနောက်တစ်ခုကကြတော့ကက်ပဆူလားတက်ပလက်လားဆေးအမျိုးအစားတွေကဘယ်လိုမျိုးတွေလဲဆေးဒီကျွန်တော်အရည်ထုတ်တွေလားပေါဒါလားကက်ပဆူလားတက်ပလက်လားနောက်ပြီးတော့တချို့တော့လက်တွေ့ဆိုင်ရာဒီပညာတချို့ကျွန်တော် online နဲ့သင်ကြားပေးမှာဖြစ်ပါတယ်စာတွေ့ရောလက်တွေ့ရောထိထိရောက်ရောက်နဲ့ကျွန်တော် online လေးမရမကရအောင်သင်ကြားပေးမှာဖြစ်ပါတယ် USC ရပါတယ်သင်ချင်နေစရာတဲ့ app ပေးပါတယ် USC ရပါတယ်USC ကလည်းတက်ရောက်လို့ရပါတယ်ဒီသင်တန်းကအပိုင်း1နဲ့အပိုင်း2ကိုကျွန်တော် online သင်ကြားပေးတာဖြစ်ပါတယ်အပြင်မှာကျွန်တော်ဒီတစ်လကိုကျွန်တော်3လခွဲအပြင်မှာလည်းကျွန်တော်သင်ကြားပေးပါတယ်လက်ရှိ COVID-19 အချိန်မှာကျွန်တော်အပြင်မှာမသင်နိုင်တဲ့အတွက်ကြောင့်ကျွန်တော် online သင်တန်းဆိုပြီးကျွန်တော်ပြောင်းလိုက်တာဖြစ်ပါတယ်အဲ့တော့ online သင်တန်းဖြစ်တဲ့အတွက်ကြောင့်အပြင်ထက်ကျွန်တော်ဈေးသက်သာအောင်လုပ်ထားပါတယ်အပြင်မှာကျွန်တော်သင်နေဆိုရင်ဒီ3လခွဲလုံးကိုကျွန်တော်မြန်မာငွေ4သိန်းခွဲအထိသတ်မှတ်4သိန်းခွဲသတ်မှတ်ထားပါတယ်အပြင်မှာသင်နေဆိုရင်4သိန်းခွဲကျမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော် online သင်တဲ့အတွက်ကြောင့်ကျွန်တော်အထူး discount အနေနဲ့3သိန်း4,800ပဲတတ်တယ်မှာဖြစ်ပါတယ်။ online သင်ကြားရတဲ့အတွက်ကြောင့်သင်တန်းကြီးက3သိန်း4,800ပဲကျတင်မှာဖြစ်ပါတယ်။ online သင်ကြားပြီးတဲ့အတွက်ကြောင့်ပုံမှန်ဆိုရင်အပြင်မှာသင်နေဆိုရင်ကျွန်တော်4သိန်းခွဲသတ်မှတ်ထားပါတယ်။ဒါပေမဲ့ online သင်ကြားပြီးတဲ့အတွက်ကြောင့်3သိန်း4,800ပဲကျတင်ပါတယ်။ကျွန်တော်သိရတော့တခြားသောသင်တန်းတခြားသောအလိုမျိုးအဆင့်မြင့်တေချာသင်ပြီးတဲ့သင်တန်းကြီးတွေဒီ10သိန်းကျော်ထိကျပါတယ်တခြားဆီမှာသင်ကြားတဲ့သင်တန်းတွေဒီ10သိန်းကျော်ထိကျပါတယ်ကျွန်တော်သင်တန်းကတော့ပုံမှန်ဆိုရင်4သိန်းခွဲပဲသတ်မှတ်ထားပါတယ်ဒါပေမဲ့ online ကသင်တဲ့အတွက်ကြောင့်3သိန်း4,800ပဲသတ်မှတ်ထားပါတယ်ကျွန်တော်ဒီတဲ့လူတွေကိုကျွန်တော်အထူး promotion အနေနဲ့နောက်တစ်ခုပေးချင်ပါတယ်အစကတော့ promotion တစ်ခုပြီးသွားပါပြီအခု promotion နောက်တစ်ခုကျွန်တော်အားလုံးကိုတစ်ချက်လောက်သတင်းကောင်းပေးချင်ပါတယ်အဲ့ဒီသတင်းကောင်းကိုကြားချင်တဲ့လူများရှိရဆိုရင် yes လို့ရေးပေးပါ promotion နဲ့ပတ်သက်လို့အထူး promotion ကျွန်တော်ပေးဖို့ရှိပါသေးတယ်အဲ့ promotion ကိုတော့ကြားချင်တဲ့လူများရှိရဆိုရင်ကျွန်တော်တစ်ချက်လောက် yes လို့ရေးပေးပါyes တဲ့knowledge တွေမျှဝေပေးတဲ့အတွက်ကျေးဇူးပါဆရာတဲ့အဲ့ဒါတော့အခုလက်ရှိဒီမှာလည်းသင်တန်းသားအဟောင်းတွေလည်းအများကြီးတက်ပါတယ်အကယ်၍သင်တန်းသားအဟောင်းတွေကအပ်ပြီးမယ်ဆိုရင်သင်တန်းသားအဟောင်းအပ်ပြီးမယ်ဆိုရင် 10% discount ရပါတယ်3,400 discount ရမှာဖြစ်ပါတယ်ဒီထဲမှာရှိတဲ့သင်တန်းသားအဟောင်းတွေအပ်ပေးမယ်ဆိုရင် 10% discount ရမှာဖြစ်ပါတယ်ကိုတည့်တဲ့သင်တန်းသားအဟောင်းတွေကိုဝင်ပြီးတော့
အဲ့မှန်ခိုင်းလို့ရပါတယ်တင်တန်းသားအဟောင်းတွေအမှန်ဆိုရင်10% discount ရမှာဖြစ်ပါတယ်ထိုင်းရနေတက်နေလူရှိပါတယ်ထိုင်းရတက်ချင်ပါတယ်လုပ်ပြရမယ်ကျွန်တော်တင်တန်းသားတွေထဲမှာထိုင်းရတက်တဲ့လူရှိတယ်စင်ကာပူတက်တဲ့လူရှိတယ်မလေးရှားတက်တဲ့လူရှိတယ် US ရတက်တဲ့လူရှိတယ်ဂျပန်တက်တဲ့လူရှိတယ်ကိုရီးယားတက်တဲ့လူတွေရှိတယ်UAE ရတက်တဲ့လူရှိပါတယ် US ကပါတယ်တက်ချင်ပါတယ်ဟုတ်ကဲ့တက်လို့ရပါတယ်မြန်မာပြည်တက်တယ်ရှိတယ်ဆိုမျိုးတွေကိုအခုတက်ခိုင်းတော့မယ် online တင်တာပိုကောင်းပါတယ် live ကိုလည်းနားမလည်မချင်းကြည့်လို့ရပါတယ်အားသာချက်ပါပဲဟုတ်ကဲ့ online တင်တဲ့ဟိုအားသာချက်ကတော့အခုလက်ရှိတင်နန်းသားတွေရဲ့အားသာချက်သူတို့ပြောပြပါလိမ့်မယ်လက်ရှိတင်နန်းသားတွေအားသာချက်ကပါလဲဆိုတော့ဟိုအားသာချက်ကသူတို့ရှင်းပြပါလိမ့်မယ်ရှင်းပြတာ online မှာဆိုရင် live ကိုမတက်မချင်းခဏခဏပြန်နားထောင်ရပါတယ်လုံးဝနားလေအထိကိုတချို့တင်နန်းစာတွေနည်းနည်းခက်တယ်ဆိုရင် live ကို2ချိန်3ချိန်ပြန်နားထောင်ရပါတယ်ကျွန်တော်လက်ရှိတင်နန်းသားတွေဆိုရင်လည်းလက်ရှိ2ချိန်3ချိန်ဒီတောက်လျှောက်နားထောင်ရပါတယ်တင်နန်းသားဟောင်းဒီအပ်ပြီးမယ်ဆိုရင်တင်နန်းသားဟောင်းဒီရဲ့3400 discount ရမှာဖြစ်ပါတယ်အဲ့တော့အသိမရှိဘူးဆရာတဲ့တက်ရှင်သူများအမရာကိုဆက်သွယ်ပြီးလို့ရပါတယ်အမလည်းထိုင်းကနေတက်နေပါလေတဲ့အပြီးပါပြီကိုရဲ့မချိုတက်မှာမြင့်အပြီးပါပြီတက်ရှင်တဲ့အမေရိကန်ကနေဘယ်လိုပေးရမလဲတဲ့ဟုတ်ကဲ့အဲ့တော့ဒီကျွန်တော်ဖုန်းနံပါတ်ပြပါမယ်အဲ့ဒါနိုင်ငံခြားဆက်သွယ်လူတွေလည်းများတဲ့အတွက်ကြောင့်39 2511 833 28ကိုဖုန်းနဲ့ဆက်လို့ရပါတယ်39 2511 833 28ကိုဖုန်းနဲ့ဆက်သွယ်လို့ရပါတယ်နိုင်ငံခြားတွေဆက်သွယ်တူရရ Viber နဲ့လည်းဆက်သွယ်နိုင်ပါတယ် Viber ကလည်းဒီနံပါတ်ပါပဲ39 2511 833 28ကို Viber ကနေဆက်သွယ်လို့လည်းရပါတယ်ဒီဖုန်းကိုဆက်သွယ်လို့ရပါတယ်နောက်ပြီးတော့ chat box မှာလည်းကျွန်တော်တို့ဆက်သွယ်လို့ရပါတယ် chat box မှာလည်းကျွန်တော်တို့ဟို team ကကျွန်တော်ရဲ့ဒီကျွန်တော်ရဲ့အဖွဲ့အားပြန်လည်ဖြည့်ချပေးမှာဖြစ်ပါတယ် chat box ကလည်းဆက်သွယ်နိုင်ပါတယ် chat box မှာကျွန်တော်ရဲ့တင်တဲ့ကျွန်တော်ရဲ့အဖွဲ့အားပြန်လည်ဖြည့်ချပေးမှာဖြစ်ပါတယ်chat box မှာလည်းဒီဖုန်းနံပါတ်ကိုဆက်သွယ်လို့ရပါတယ်ဖုန်းနံပါတ်ကိုတော့မြန်မာပြည်မှာရှိတဲ့လူတွေ39 2511 83328ကိုဖုန်းနဲ့ဆက်သွယ်လို့ရပါတယ်ဒါမှမဟုတ်နိုင်ငံခြားလာတဲ့လူတွေဆိုလည်း Viber နံပါတ်က39 2511 83328ကိုပဲ Viber လေးဆက်သွယ်လို့ရပါတယ်ဒါမှမဟုတ် chat box ကနေလည်းကျွန်တော်တို့ဆက်သွယ်လို့ရပါတယ်ခုနကျွန်တော်သတင်းကောင်း 10% ရမယ်လို့ကျွန်တော်ပြောပြပါပြီเนาะဒီချက်ကောင်းတဲ့သတင်းကောင်းနောက်တစ်ခုလိုချင်ရထပ်ပေးဦးမယ်ဆိုရင်ရောလိုချင်ပါသလားဒီချက်ကောင်းတဲ့သတင်းကောင်းနောက်တစ်ခုထပ်ပြောမယ်ဆိုရင်အားလုံးကြားချင်ပါသလားဒီချက်ကောင်းတဲ့နောက်သတင်းကောင်းနောက်တစ်ခုကြားချင်ပါနောက်တစ်ခုကိုပြောပါလို့ပြောရင်ပြောမယ်ဆိုရင်ကြားချင်ပါသေးလားဒီချက်ကောင်းတဲ့သတင်းကောင်းနောက်တစ်ခုထပ်ပြောပါမယ်ဆိုရင်ကြားချင်သေးတဲ့လူများရှိရဆိုရင်yes yes လို့ရေးပေးပါကျွန်တော်သတင်းကောတစ်ခုကတင်နန်းသားဟောင်းတွေအပ်ပေးမယ်ဆိုရင် 10% ရပါမယ်ဒီထဲမှာတင်နန်းသားဟောင်းတွေရှိပါသေးတယ်တင်နန်းသားဟောင်းတွေသူတို့ပြောလို့ရပါတယ်သူတို့နဲ့မေးလို့ရပါသေးတယ်ဆရာ chat box ဆိုင်ပြောတော့ပါတယ်ဘာမှအထက်အကြောင်းမပြန်သေးလို့ပါရှင်းတယ်ကျွန်တော် chat box ကလူတွေဒီရက်ပိုင်းတော့ရုံးက4ရက်စတိုက်ပိတ်လို့ပါရုံးက4ရက်စတိုက်ပိတ်တဲ့အတွက်ကြောင့်သူတို့မဖြေချပြီးနိုင်တာဖြစ်ပါတယ်ဒါပြီးရင်တော့မနေ့ပြန်စပြီးသူတို့အကုန်လုံးတေချာဖြေချပေးပါလိမ့်မယ်အဲ့တော့မစိုးရိမ်ပါနဲ့အခုတင်နန်းသားဟောင်းတွေမှာအမရာတို့မန်နန်ဟော်မ်တို့သူတို့ကိုမေးပြီးတော့အခန်းရပါတယ်ဖ
ခုနပြောတဲ့တင်နန်းသားအဟောင်းတွေအများကြီးရှိပါသေးတယ်မတင်တင်ဝင်းတို့နော်တင်နန်းသားဟောင်းတွေနာမည်ပြောပြပါမယ်အမရာတို့မနန်းဟော်တို့မတင်တင်ဝင်းတို့သူတို့ကိုလည်းမေးလို့ရပါသေးတယ်သူတို့အပ်ပေးပါလိမ့်မယ်နောက်တခြားလူတွေလည်းရှိပါသေးတယ်ခုနတင်ကြီးထက်ဆိုးတို့မူလေးတို့မူတင်ကြီးဦးတို့ရှိပါတယ်ဆရာရဲ့မတရားတော့ဘူးနော်သူများတွေကြားတယ်အဲ့လိုကောင်းတဲ့သတင်းကောင်းတွေမပေးခဲ့ဘူးနော် yes အဲ့နောက်သတင်းကောင်းတစ်ခုကိုကြားချင်သေးတဲ့လူများရှိရဆိုရင် yes လို့ရေးပေးပါသတင်းကောင်းတော့ခုန 10% ပါပဲဒါပေမဲ့နောက်သတင်းကိုထပ်ပြီးတော့ကြားချင်သေးတဲ့လူများရှိရဆိုရင်ကျွန်တော် yes လို့ရေးပေးပါနောက်သတင်းကောင်းတစ်ခုထပ်ပြောပြပါလိမ့်မယ်အဲ့ဒါတော့ဗာလဲဆိုတော့အခုကျွန်တော်ဒီနေ့တင်ညာပေးလိုက်တဲ့နေ့အားစပြီးတော့တင်နန်းစအပ်တဲ့နေ့ကျွန်တော်တင်ညာနေ့အားစပြီးတော့တင်နန်းစအပ်တဲ့ပထမဆုံးအယောက်50ကိုကျွန်တော်နဲ့အတူတူကျမ်းမာရေးနဲ့ပတ်သက်လို့ဆွေးနွေးရှင်နေဆိုရင်အခမဲ့တစ်ချိန်ဆွေးနွေးခွင့်ကိုကျွန်တော်ပြုထားပါတယ်ကျွန်တော်နဲ့အခမဲ့ online ကနေ live ကမီးနေရတဲ့ဆိုင်ကျွန်တော်နဲ့ one by one ပထမဆုံးအယောက်50ကိုကျွန်တော်နဲ့အခမဲ့ online ကနေ one by one ဆွေးနွေးခွင့်ကျွန်တော်ပေးထားပါတယ်အကယ်၍ပထမဆုံးအပ်တဲ့အခုကျွန်တော်ကြည်ညာနေရစပြီးတော့ပထမဆုံးအပ်တဲ့အယောက်50ကိုကျွန်တော်နဲ့ one by one ဆွေးနွေးခွင့်ရမှာဖြစ်ပါတယ် online လေးကျမ်းမာရေးဆွေးနွေးခွင့်ရမှာဖြစ်ပါတယ် one by one စေကမ်းပြခွင့်ရမှာဖြစ်ပါတယ်ကျွန်တော်ပြောပါမယ်အခုကျွန်တော်ကြည်ညာနေရစပြီးပထမဆုံးအယောက်50ကိုကျွန်တော်နဲ့အခမဲ့ online လေး one by one ဆွေးနွေးခွင့်ရမှာဖြစ်ပါတယ်ဒါအယောက်50ပဲရောက်ပါအောင်နော်အဲ့ဒါကြောင့်အမြဲဆုံးအနှံမှုရေးကြည့်ပါတယ်စမီးတို့ပါလားဆရာကျမတို့လည်းပါတယ်ဟုတ်လားတင်နန်းသားဟောင်းနေ jealous ဖြစ်နေပါပြီတင်နန်းသားဟောင်းနေ jealous ဖြစ်နေအခမဲ့တစ်ချိန်ပဲတော့တစ်ချိန်ပဲရမှာဖြစ်ပါတယ် online လေးကျွန်တော်เนี่ยပထမဆုံးဒီနေ့ကစပြီးတော့ပထမဆုံးအဲ့တဲ့တင်နန်းသားအယောက်50ကို online လေး one by one အခမဲ့တင် जा အနှံနိုင်တဲ့အခမဲ့ရရှိနိုင်တဲ့အခွင့်အရေးရမှာဖြစ်ပါတယ်အဲ့တော့ကိုရှိနေတဲ့ဒီစေကမ်းပြခြင်းတဲ့ပြဿနာလေးတွေကိုကျွန်တော်လာပြီးတော့ပြသနိုင်ပါတယ် one by one ကျွန်တော်ဆွေးနွေးပြပါမယ်အဲ့တော့အကယ်၍တင်တဲ့ action တွေများရှိတယ်ဆိုရင်တင်တဲ့ action တွေများရှိတယ်ဆိုရင်ဒီဖုန်းနံပါတ်39 2511833288ကိုဆက်သွယ်ပြီးတော့စုံစမ်းနိုင်ပါတယ်ဒါမှမဟုတ် Viber နံပါတ်ကလေ392511833288ကိုပဲ Viber လေးဆက်သွယ်နိုင်ပါတယ် Chat box ကလေလည်းဆက်သွယ်နိုင်ပါတယ်တင်နန်းမတက်ခင်ကတဲ့ online အဆင့်မီပြာစိုးရိမ်မိတယ်တကယ်တင်နန်းတက်တော့မှအရန်ကောင်းတဲ့တင်နန်းဆိုတာသိရပါတယ်တဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်တင်နန်းတော့အဟောင်းနေတော့ဂျေဝင်နေပါပြီအဲ့တော့လက်ရှိဒီတင်နန်းကိုတက်ရောက်မယ်ဆိုရင်ခုနပြောတဲ့392511833288ကိုဆက်သွယ်ပြီးတော့စုံစမ်းနိုင်ပါတယ် Viber တွေတစ်ဆင့်လေ Viber တွေလည်းဆက်သွယ်နိုင်ပါတယ် Chat box ကလည်းဆက်သွယ်နိုင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဒါ
ဒါတော့အယောက်ပထမဆုံးအယောက်50ပဲကျွန်တော်ပြီးထားဖြစ်ပါတယ်ဒီအတွက်ကြောင့်အမြင့်ဆုံးအနံငွေကြီးကြည့်ပါတယ်ဒါတော့ကျွန်တော်ပထမဆုံးအယောက်50ပဲကျွန်တော်ဒီအစီအစဉ်ကိုကျွန်တော်ပြီးထားဖြစ်ပါတယ်ပထမဆုံးအယောက်50ပဲကျွန်တော်ဒီအစီအစဉ်ပြီးထားတဲ့အတွက်ကြောင့်ကိုဒီအယောက်50မှာပါအောင်အမြန်အနံငွေကြီးလို့ကျွန်တော်ပြင်နေပါတယ်ဒါဆိုရင်အားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာရှိသောညချမ်းလေးဖြစ်ပါစေဒီဟာကိုကျွန်တော်ကြီးညာပေးတာဖြစ်ပါတယ်အားလုံးမင်္ဂလာရှိသောညချမ်းလေးဖြစ်ပါစေအားလုံးကျွန်တော်စက်တင်ဘာလ1ရက်နေ့တင်တဲ့မှာကျွန်တော်တွေ့ချင်တယ်လို့ပြောချင်ပါတယ်အားလုံးကိုကျေးဇူးပါ